ခလရဲ့ခလလဆက်ဆက်ချက်ကုနေညနေရန်ကုန်မြို့မကွေးဝဒနာတရားစင်နဲ့လုံလောက်စင်ပြန်ပွားရေးခွဲချုပ်ကြည့်တွင်ကမ္မထနာပြည့်စုံရာဥပဒိတရှင်တို့များဟောကြားအပ်သောပရိသတ်မောပန်ရဲ့သစ္စာလေးပါးတရားတော်ဘုရားရှင်ကိုရောညကြီးကလက်ထက်တော်ကာလမှာကျွတ်ထိုက်တဲ့ဗရဝါးပေကိုအကုန်ချီချွေ၍သွားတော်မူခဲ့ပါတယ်နောင်လာနောက်သာကျွတ်တန်းခိုးလို့တဲ့လူနတ်ပြည်မှာသတ္တဝါများအတွက်လည်းပဲဖြစ်တောင်း၄000မြတ်သောဓမ္မခန္ဓာတွေကိုဆရာလုပ်ဖို့သဘောထား၍ခေါ်ကြတော်မူခဲ့ပါသေးတယ်အဲ့ဒီဓမ္မခန္ဓာတွေကိုဥပ္ပယ၍ပန်းခြင်းပြီးတော့ကျေးဇူးတော်ရှင်အကမဟာပန္တိတာမဟုတ်ဘူးဆရာတော်ဘုရားကြီးကဟောဒီတကားတကမတို့အာခန္ဓာဉာဏ်ရောက်တဘောပေါက်ပေါင်းအရသုံးစကားဖြင့်ဟောကြားညွှန်ပြဆုံးမတော်မူခဲ့ပြန်ပါတယ်ယခုတဖန်အဲ့ဒီဆရာတော်ဘုရားကြီးရဲ့နောက်ကခြေခံပြီးတော့ဟောဟန်နေကြဆရာတော်ဘုရားကြီးရဲ့ဥပနိတ္တယလမ်းကျင်အတိုင်းယဟန်ရှင်သူသူတော်ရှင်ယောဂီအပေါင်းတို့အားဘုန်းကြီးကပြန်လဲဟောကြားကျေးဇူးပြု၍သွားမှာဖြစ်ပါတယ်ဆရာတော်ဘုရားကြီးရဲ့ဥပနိတ္တယဆိုတဲ့အတိုင်းပဲဆရာတော်ဘုရားကြီးကရှေ့ပိုင်းမှာပဋိစ္စသမုပ္ပါဒေသနာတော်ကိုအခြေခံပြီးတော့ဒိဋ္ဌိဝိသိကိစ္စတို့ကိုခွာပြကြအောင်ကဒီလိုအမိန့်ရှိပါတယ်။အဲဒါလိုခွာနိုင်ဖို့အတွက်ဘုန်းကြီးကုလိုအခြေခံပြီးတော့နေတာပါ။အင်းပေါ့ဒီတော့ပဋိစ္စသမုပ္ပါဒဝိုင်းကြီးထဲမှာအတိတ်ကြီးလေးစိတ်စိတ်ပြီးတော့ထားတော့နံပါတ်ဒီလဲထိုးထားပါတယ်၁ွက်၂ွက်၃ွက်၄ွက်လို့အွက်ကြီးလေးွက်မတွေ့ပြီဘူးလား။အကွက်ကြီးလေးကွက်တွေ့တဲ့အနေနံပါတ်၁ဝက်ထဲမှာဆိုရင်အဝိဇ္ဇာနဲ့သင်္ခါရပဋိစ္စသမုပ္ပါဒ်ကနှလုံးပါတယ်။ဟိုနှစ်အကွက်ထဲကျတော့ဝိညာဏယုတ်တာယရနာဖတ်တာဝေဒနာငါလုံးထည့်ထားတာ။သုံးအကွက်ထဲကျတော့တဏှာဥပါဒံကာမဘဝသုံးလို့လေးအကွက်ထဲကျတော့ဇာတိသရမဏနှလုံးတိတိမဟုတ်လား။ဟုတ်ကဲ့ဒီတော့၁အကွက်ထဲကနှလုံး၂အကွက်ထဲကငါလုံးခုနှလုံးပေါ့သုံးအကွက်ထဲက၃လုံးပေါင်းလိုက်တော့ဆယ်လုံး၄အကွက်ထဲက၄လုံးမှထပ်ပေါင်းတော့ဆယ်လုံးဘုန်းကြီးတို့အတွေ့လောကကြီးအတွင်းမှာဒီသဘောတရားတွေဖြစ်ပြပြီးတော့နေတာဆရာဘုရားကိုယ်တော်မြတ်ကြီးကသိစေတော်မူလို့ဒီဒေသနာတော်ကြီးထုတ်ပြတာအဲပဋိစ္စသမုပ္ပါဒ်ထဲမှာအဝိဇ္ဇာသင်္ခါရဆိုတဲ့၄အကွက်ထဲက၄လုံးကအကြောင်းတရားတွေဆိုပဲအဲဒုံကအကြောင်းတရားတွေဆိုတော့လွန်လေပြီးတော့အတိတ်ကာလကအကြောင်းတရားကြီးလို့မဟုတ်လားပြီးတော့နံပါတ်2ကွက်ထဲကဝိညာဏယုတ်တလယရဏဖတ်တဝေဒနာဆိုတာကတုတ်တံစကလုံးနဲ့ပြောလို့သာပါတကယ်တော့ခန္ဓာ5ပါးကြီးမဟုတ်လားဟုတ်တယ်အဲ့ဒီခန္ဓာ5ပါးကြီးကအခုနောက်တုန်းကတစ်ကွက်ထဲကအကြောင်းတရားတွေကြောင့်ပေါ်လာရတဲ့အကျိုးတရားကြီးလို့မဟုတ်လားအဲ့ဒီထဲကနေပြီးတော့အကြောင်းအားလျော်စွာဘုန်းကြီးတို့မှာတဏှာဥပါဒံကာမဘဝဆိုတဲ့သဘောတရားတွေထပ်တလဲလဲပေါက်ပွားတယ်။အဲ့ဒီလိုပေါက်ပွားတဲ့သူတို့တွေကအကြောင်းတရားဖြစ်ကြခြင်းရော့ကာလကတော့ပေကာလတော့ပစ္စုပန်ကာလဟုတ်တယ်ဒီပစ္စုပန်ကာလထဲမှာဟောခန္ဓာ၅ပါးအကျိုးတရားကြီးတွေကနေပြီးတော့ထပ်ပြီးအကြောင်းတရားတွေပေါက်ပွားတာမဟုတ်လား။အဲ့လိုတွေပေါက်ပွားပြီးတော့ဘဝလည်းဘာမှမသိတော့ရင်ထဲမှာလောင်းသွိုးပြီးတော့ထားလို့နေတဲ့အတွက်တန်တရားတွေစုမိတယ်လို့ဖြစ်တော့တာပေါ့။အဲ့ဒါလို့သုမိတဲ့အတွက်နောင်အနာတကာလအတွက်ဇာတိဆိုပြီးတော့ဘဝတစ်ခုထပ်ရဖို့အကြောင်းဖြစ်ပြန်ရော့အင်းအဲ့ဒါကြောင့်ဇာတိဆိုပြီးတော့နောက်ဘဝတစ်ခုကြီးရာအဲ့ဒီဘဝကြီးထဲမှာဒီဘဝလုံးနေပြီးတော့ဇရာမရဏဆိုပြီးတော့ဦးသေးဖြစ်ရတယ်လားပေါ့ဦးသေးဖြစ်ရပြီးရောလားလို့အောင်းမေတယ်မပြီးသေးဘူးဟုတ်ကဲ့မှာတောကပိတိဝဒုက္ခဒေါမနတဥပါယတာဆိုတဲ့အကျိုးဆက်တွေနဲ့ပေါ့ကွာအကုသူတွေများပြီးတော့အဲ့ဒီထဲမှာအဝိဇ္ဇာဆိုတာပါလာညာရော့ဒီတော့တက်ွက်ထဲကအဝိဇ္ဇာဖြစ်ပြန်တော့တာပေါ့ဟိုတက်ွက်ထဲကအဝိဇ္ဇာဖြစ်တဲ့ဆင်းမသိမိုင်းဆောင်ဖြစ်တဲ့အတွက်သင်္ခါရဆိုတာဒီလုံးပြီးတော့မှာပေါ့ဒီတော့တက်ွက်ကြီးကအကြောင်းတရားအဲ့ဒီအကြောင်းတရားကြောင့်နှစ်အွက်အကျိုးတရားကြီးပေါ်ပေါက်ရအဲနှစ်အွက်အကျိုးတရားကြီးတဲ့ကနေပြီးတော့သုံးအွက်အကြောင်းတရားထပ်ပြီးတော့ဝါပြန်ရောအဲအဲ့ဒီသုံးအွက်အကြောင်းတရားကြောင့်ပဲလေးအွက်အကျိုးတရားကြီးဖြစ်ရပြန်ရောဟိုအကြောင်းကြောင့်အကျိုးတွေဖြစ်အကြောင်းကြောင့်အကျိုးတွေဖြစ်ဒီလိုနဲ့လာခဲ့ရတာကြာလာပြီတဲ့ဗျာဘုန်းကြီးတို့တွေ့ဒီဗျာအခုတရားနာနေကြတာခန္ဓာ၅ပါးကြီးနဲ့နာနေတာဟိုကာလတာဖြစ်တာလားတစ္ဆုပ္ပကာလဆိုတော့ဘယ်အခွက်ထဲရောက်နေတော့နေခွက်ထဲပေါ်ဒီပဋိစ္စသမုပ္ပါဒ်ဆန္ဒပါကိုခွဲခြားမယ်ဆိုရင်ဒီခွက်ထဲကအဝိဇ္ဇာသင်္ခါရကလွန်လေပြီးတော့အတိတ်ကာလ
ပြီးတော့နံပါတ်၄အခွက်ထဲကဇာတိသရမရဏနှလုံးကနှောင်းဖြစ်လက်တာနာကတာလာ၄အခွက်ထဲက၅လုံးနဲ့၃အခွက်ထဲက၃လုံးပေါင်း၈လုံးကပစ္စုပန်ကာလာဆိုတော့ယခုအချိန်မှာဆိုတော့ဘုန်းကြီးတို့တွေပစ္စုပန်ကာလာပဲဖြစ်နေတာဆိုတော့ခန္ဓာ၅ပါးကြီးအကျိုးတရားကြီးနဲ့နေနေရတာဆိုတော့၄အခွက်ပေါ့ဒီအခွက်ထဲနေရင်လားကိုယ်ပဲလူချင်းမှုဆိုတဲ့လောဘတဏှာတွေရံပန်ရံခါလာတာပေါ့အဲ့ဒါကိုမဟာလည်းမဟာတတမဖယ်လည်းမဖယ်ရှာတတ်တော့ဒီသဘောတရားတွေလာတာပဲအဲတဏှာဆိုတဲ့လောဘတဏှာလာတဲ့ဥစ္စာလက်ခံထားကြတော့ဥပါဒံဆွဲလန်းမှုဖြစ်တော့တာပေါ့အဲအဲ့ဒီဆွဲလန်းမှုကြောင့်နောက်တော့ကမ္မဘဝဆိုတဲ့အလုပ်တွေလုပ်ပြီးတော့တာပေါ့ဒီအလုပ်တွေလုပ်ပြီးတာဟာအကြောင်းတရားတွေပေါ့လားဒီတိုင်းလေပတ်ပြီးတော့နေချရတာတဲ့ဘုရားကိုယ်တော်မြတ်ကမိန့်ပါတယ်ဟေးဘုန်းကြီးတို့တွေကဒီလိုလည်းမသိတော့ကိုကိုကိုလဲနေလို့လဲမှန်းလည်းမသိဘူးနော်မသိဘူးအခုလဲနေတယ်ဝတ်ထဲမှာမဟုတ်လားဝတ်ထဲမှာနံပါတ်1ကွယ်ဆိုတော့ဘယ်ဝတ်ထဲရောက်နေတော့ဝိပါကဝတ်ထဲရောက်နေတာအဲ့ဒီဝိပါကဝတ်ထဲကကိုတခါတလေတနာဥပါဒံဆိုပြီးတော့ဒီလိုတရားတွေပေါက်ပွားလာတော့ဘာဝတ်တွေဖြစ်လာအဲ့ဒီလေတာဝတီတန်ထွာလာတဲ့ခါကျတော့မရမနေနိုင်တဲ့အတွက်ထားပြီးတော့အလုံးလုံးတဲ့ကာမဘဝတို့ဖြစ်တဲ့ခါကျတော့ခါဝတ်ဖြစ်တာ။ဒါဖြင့်ဝိပါကဝတ်ထဲကနေပြီးတော့ပြီးလေတာဝတ်နဲ့ကာမဝတ်တွေထပ်ပေါက်သွားတာပေါ့။ဟောင်းပဲလေးပေါက်သွားတဲ့အတွက်ဟောင်းနောင်လာမဲ့အနာကဝိပါကဝတ်တွေဖြစ်အောင်တော့မှာပေါ့။ကြီးကြီးနဲ့တဲ့ဘဝတန်တရားတွေကမထွက်နိုင်အောင်ဖြစ်ပြီးတော့နေကြတာ။ကြွေခွေကြီးလျှောက်တယ်လို့ပဲခက်ပေါက်မတွေ့ဘူး။မတွေ့တော့တွေ့နုံနုံတွေ့နုံနုံနဲ့ကြွေခွေကြီးကိုပါပြီးတော့လဲပြီးတော့နေရတာခုတိအောင်လည်းခက်ပေါက်မတွေ့သေးဘူး။အဲ့ဒီတိုင်းဖြစ်နေကြတာတဲ့ဒီလိုသိစေခြင်းလို့ဘုရားကိုယ်တော်မြတ်ကြီးကဒီဒေသနာတော်ကိုထုတ်ဖော်ဟောတာ။ပြီးတော့ဘုရားကိုယ်တော်မြတ်ကြီးကအေးမင်းတို့တွေကခက်ပေါက်မှမတွေ့သေးဘူးကွာခက်ပေါက်မှမတည်သေးဘူးခက်ပေါက်ကတီးမဲกว่าဆိုပြီးတော့ဘုရားကိုယ်တော်မြတ်ကြီးကဒီလိုနဲ့ပြပါတယ်။အဲ့ဒီပြပုံပြနည်းတွေကိုဆရာတော်ဘုရားကြီးကအဲ့ဒီတရားဓမ္မတွေကိုရှင်းရှင်းလင်းလင်းတက်ပြတ်တတ်ဖြစ်အောင်လက်ညှိုးနဲ့ထောက်ပြရဲ့။ဒါကိုဘုန်းကြီးတို့ကနောက်ထပ်ပြီးတော့ရှင်းပြီးတော့ထပ်ပြီးတော့ထောက်ပြခြင်းပါ။ပြမယ်အဲ့လိုဒီပြဖို့အတွက်ခုခန်းခုပြီးတော့ခုအရင်ခါအရင်တဲလာတာပါ။ဟုတ်ပြီ။ဘုန်းကြီးတို့ဆိုလို့ရှင်ခုလိုလာခဲ့တာဟာဘဝတွေကြာလာပြီပေါ့။ခုလိုဝိပါကဝတိဖြစ်လိုက်ဝိပါကဝထေကသီလတဝတိကမဝတိပေါက်ွားလိုက်ဒီပေါက်ွားလို့ဘုပဲကဝိပါကဝတိရလိုက်ဟုတ်ပြီလားအဲ့ဒီဝိပါကဝတိတွေကနေပြီးတော့သီလတဝကမဝတိပေါက်ွားလာအဲ့ဒီအဲပေါက်ွားပြီးတော့အဲ့ဒီအကြောင်းတရားတွေအကြောင်းဒီသက်မှာအကျိုးတရားဝိပါကဝတိရပြီလို့မဟုတ်လားအဲ့ဒါလိုဖြစ်ဖြစ်ပြီးတော့နေရတဲ့ဥစ္စာဟာကြာလာပြီတဲ့အနမတက်ဘောရံမိခွေတန်တာရောဒီကောသာတောင်းတတ်ရှာလို့မတွေ့နိုင်အောင်ဖြစ်တော့လေ။ကြာလာပြီတဲ့ဒီလိုပြောတာ။ဟိုဒီတော့ဒီသဘောကြီးကအခုလိုဆက်ဝိုင်းကြီးလိုခြားခြားဝိုင်းကြီးမဟုတ်တော့လည်းပဲ30တဘုံအတွင်းကမတွေ့နိုင်အောင်ဖြစ်နေတာဟာလေသာလို့ကြီးနေတာပေါ့။အခုတော့ကံကောင်းထောက်မှလို့ဘုန်းကြီးတို့တရားဓမ္မတွေသူ့ဘဝဆိုတဲ့သုတိရကြတာ။တစ်ခါတလေမကောင်းတဲ့သုတိဘဝလည်းရောက်ချင်ရောက်မှာ။တစ်ခါတလေကြတော့လည်းအဆင်တန်းမြင်ပါတယ်ဆိုတဲ့နတ်ပြေတို့ပြမပြေတို့လည်းရောက်မှာပေါ့အဲ့ဒီကကြောက်ပြီးတော့အဲ့ဒီကအရှိန်အုံလေးပုံတဲ့ခါကျတော့တဖြည်းဖြည်းအောက်ပြန်ဆင်းဆင်းရကနေပြီးတော့ဒုက္တိလေးနဲ့တခါတစ်ဆင့်ထအောက်ဆင်းဒီလိုနေမှာပေါ့အဲ့ဒါလို30တဘုံအတွင်းကမထွက်နိုင်အောင်ဖြစ်ပြီးတော့နေတာကိုလေတယ်လို့ပြောတာအခုလို့ဇဝိုင်းကြီးလေတယ်လို့တော့ဟုတ်ချင်မှာဟုတ်မှာပေါ့နဲ့ကဘာလုံးကြီးတဲ့မှာပေါ်တော့ဆံကယ်စီးတဲ့ခါကျတော့ဟိုထွက်လို့မရဘူးတုတ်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 ပါလားဒီအဲ့လိုပေါ်30တဘုံကဘာလုံးကြီးအတွင်းကမထွက်နိုင်အောင်ဖြစ်ပြီးတော့နေတာဟာဘုန်းကြီးတို့ဝတ်လဲတာပေါ့ခက်ပေါက်မတွေ့လို့ဖြစ်ရတာမဟုတ်လားဒီပါခုခက်ပေါက်ကြီးတွေ့ပါတော့မယ်အဲ့ဒီခက်ပေါက်ကိုတွေ့ကြတဲ့အခါမှာတဲ့ရှင်းသက်သာပြည်ပြည်တတာဖြစ်အောင်ဒိဋ္ဌိဝိသိကိစ္စတို့ကိုခွာကြပါဦးကွာပြောတယ်လေအဲကြောင့်ပါအခုဆိုရင်ဘုန်းကြီးတို့နံပါတ်1ကွက်ထဲဝိညာဏံယုတ်တလာရဏခတ်တာဝေဒနာတရားရောက်နေတာလားဒီလိုဖြစ်လာတာဘာကြောင့်လို့ဆိုတော့အဝိဇ္ဇာနဲ့သင်္ခါရတာအဝိဇ္ဇာဥစည်းပြီးတော့သင်္ခါရဆိုတဲ့အလုပ်တွေလုပ်ခဲ့တယ်ပေါ့လားအဲ့ဒီခန္ဓာရအဲ့ဒီအကြောင်းတရားတွေ6ခန္ဓာနံပါတ်1အကွက်ပစ္စုပန်ကာလမှာဖြစ်ပေါ်လာရတာ
အတိတ်ကအကြောင်းတရားတွေ6ဒီဘက်မှာပစ္စုပန်ကာလဘက်မှာအကျိုးတရားတွေပေါ်လာရတာဟုတ်ပြီလားဆိုတော့ဒီလိုပစ္စုပန်ဘဝမဖြစ်ခင်ဟိုလွန်လေးပြီးတော့အတိတ်ကလာဘဝတစ်ခုဘူးတော့ရခဲ့မှာပေါ့အဲ့ဒီဘဝတစ်ခုဘူးကနေပြီးတော့ဒီဘက်မှာဘယ်လိုကူးတယ်လဲဒါလို့ကျင်းနေအချို့ထင်ရတာကတော့ပြင်ဟိုဘက်ကကသီးပြီးတော့ရုပ်ကြီးကသာဟိုဘက်နေခဲ့တာအသက်ကောင်ကလေးကဒီဘက်ဖူးလာတယ်လို့ဒီလိုထင်တယ်မဲအသက်ကောင်ကလေးကတော့မတည်ဘူးပေါ့အဲ့လိုမတည်ဘူးဆိုရင်အသက်ကောင်ကလေးကမြဲနေတယ်ဆိုတဲ့အဓိပ္ပာယ်ရပါတယ်မြဲတာကိုပါဠိလိုတတ္တတလို့ခေါ်တာပေါ့ယူဆွဲတာကဒိဋ္ဌိတတ္တတနဲ့ဒိဋ္ဌိနဲ့ပေါင်းတော့အကောင်ကလေးအလောင်းကလေးဒီဘက်ပူလာတယ်လို့သာယူဆရင်တော့ဒါသတ္တတာဒိဋ္ဌိဖြစ်ပြီ။သတ္တတာဒိဋ္ဌိဖြစ်ပြီ။ဟိုဘက်ကကဒီသိပြီးတော့ပါဇက်ကအသက်ကောင်ကလေးဟာပြီးတော့ကလာပြီးတော့အသက်ကောင်ကလေးကရောင်းတောင်းရောင်းတောင်းနဲ့ဘယ်ဝင်မြဝင်ရပါမလဲလို့။ရှားပြီးတော့နောက်သူဝင်ရင်နဲ့သူတင့်တော်တဲ့ဝင်လက်တွေ့ရောဝင်လက်ကြရောဒီလိုယူဆတာ။အဲ့ဒါလို့ဆိုရင်အသက်ကောင်ကလေးကတော့မပြည့်စည်ဘူးဒီဘက်မှာကူလာတယ်ဆိုတဲ့အသေးတဲ့ရောက်တယ်။အဲ့ဒါဆိုရင်အသက်ကောင်ကလေးကမြဲပြီဘူးလားအဲမြဲနေတယ်ဆိုတော့ဒိဋ္ဌိပေါ့မပါဒိဋ္ဌိတော့အေးတတ္တဒိဋ္ဌိတွေဖြစ်တတ်တယ်ကွာတဲ့မြန်တတ္တဒိဋ္ဌိတွေတဏ္ဍာကြီးနဲ့သာတရားအထုတ်ရင်တရားမရဘူးတဲ့မရဘူးတဲ့တချို့ကြတော့လည်းအဲ့လိုမယူဆပါဘူးဟိုဘက်ဘဝကဒီဟိုဘက်မှာရုပ်ရောနာရောပြတ်ခဲ့တာဒီဘက်ဘဝမှာအမိဝဲမှာရုပ်သည်နာသည်ပေါ်လာတာဟုတ်ကဲ့ဘွားနဲ့ပါမမဆိုင်ဒီလိုလည်းယူပါတယ်အဲ့ဒါလိုယူပြန်တော့လည်းဟိုဘက်ဘွားနဲ့ဒီဘက်ဘွားနဲ့မဆက်ဆက်ဘူးကြားတဲ့ပြက်နေတာပေါ့ပြက်နေတာကိုပါဠိလိုအုပ်စေတာယူဆွဲတာကအိတ်အုပ်စေတာနဲ့ဒိဋ္ဌိနဲ့ပေါင်းတော့ဩအဲ့ဒါလိုပြက်နေတယ်လို့ယူပြန်လို့ရှိရင်လည်းအုပ်စေတာဒိဋ္ဌိဒါလည်းမမှန်သေးဘူးအဲ့ဒီအုပ်စေတာဒိဋ္ဌိတန်းလာတဲ့တရားအထုတ်လည်းမဲ့မဝင်ဘူးတဲ့ဖြစ်ပြက်တော့ငင်းငင်းငင်းနဲ့မဲ့မဝင်ဘူးအဲ့ဒါတွေကိုဆရာတော်ဘုရားကြီးကတိတော့ရှစ်ဘက်ကအဟံအဓာတွေကိုဖယ်ရှားပါအောင်ဟာပြောတာအဲသတ္တတာဒိဋ္ဌိလည်းပဲအဟံအဓာပဲဥစ္စေတာဒိဋ္ဌိတွေလည်းပဲအဟံအဓာပဲဒါလေးတွေကိုအတိညာနဲ့ရှင်းအောင်ရှစ်ဘက်ကအဲလင့်ကြပါအောင်ဆိုလို့ခုအခြေသေးနေတာကဲဒီလိုဆိုရင်ဘုန်းကြီးတို့အခုလူဘဝရောက်လာတာပစ္စုပန်ကာလဟုတ်ပဲအဲ့ကာလမှာဘဝတစ်ခုခုတော့ရခဲ့မှာပေါ့အဲ့ဒီဘဝကသိပြီးတော့ဒီဘက်မှာအသက်ကောင်ကလေးကူးလာသလားဟုတ်ဘူးအသက်ကောင်ကလေးနဲ့ကူးလာတယ်လို့ယူဆရင်ဗတ်ဒိဋ္ဌိဒီမဲ့သတ္တဒိဋ္ဌိဖြစ်နေမယ်နော်အသက်ကောင်ကလေးကူးလာရအောင်အသက်ကောရှိလို့လားအဲ့ဒီကတည်းကစာချူရမှာအသက်ကိုအစားဆုံးကမရှိဘူးမရှိဘူးထင်တယ်ဘုန်းကြီးတို့တူရဆွဲတယ်ဘသူကမှလည်းမတင်မဲနဲ့ဒီအစပညာကငငယ်ကလေးအတိုင်းတက်တက်လာတာအသက်ကောင်လေးဖိုက်ချင်းရှိတယ်လို့ဒီလိုထင်လားဒီတော့သေးတယ်ဆိုရင်ကြည့်နေတယ်ဒီဒီချာချာစီစီကြည့်ကြည့်တော့ချုပ်ရချုပ်ရနဲ့လက်ချောင်းရောက်လာတာလေအသက်ကလေးကလေအဲတစ်ပြေးနဲ့လက်ချောင်းကပွားစီပွားစီဖြစ်လာပြီးတော့ပါးစပ်ကလေးကဟာဒီလိုဖြစ်လာတာလေအသက်ကလေးဖြစ်တာဒီလိုပြောတာဒီတော့အသက်ကောင်လေးရှိတယ်လို့ယူဆတာပေါ့အဲ့လိုယူဆရင်ဗတ်တိတ်ကြီးအသက်ကောရှိလို့လားအဲ့ဒီလိုစတာတိုင်းလောက်အောင်မှာအသက်ကိုမရှိပါဘူးအသက်ကိုမရှိပါဘူးအသက်ကောင်လေးကူလာတယ်ဆိုရင်မြဲတယ်လို့ယူဆတယ်သတ္တတာရှိကြီးကူလာတာမဟုတ်ဘူးဒီဘက်ဘွားမှာစပြီးတော့အသက်ကောင်လေးတီးထောင်လဲလို့ယူဆရင်လည်းပုံစံဒါဒိဋ္ဌိဒီတော့အသာရတဲ့သိထားမယ်အသက်ကိုမရှိဘူးဒီမှာဘုန်းကြီးတို့ဝိညာဉ်ဉာဏ်ယုတ်ဆိုတဲ့အထက်မှာဟောလွန်လေးပြီးတော့အတိတ်ကာလကအဝိဇ္ဇာသင်္ခါရဆိုတဲ့အကြောင်းတွေကြောင့်ဖြစ်ပေါ်ပြီးတော့လာတဲ့ဥစ္စာဝိညာဉ်ဆိုတာကအကောင်ကလေးမှမဟုတ်ခဲ့စိတ်ကလေးပါစိတ်ကလေးတို့ပဋိသင်္ခေစိတ်ကလေးအပူဆုံးစပြီးတော့ဖြစ်တဲ့စိတ်ကလေးပါစိတ်ကလေးတို့ပဋိသင်္ခေစိတ်ကလေးပေါ့ပထမဆုံးအပူဆုံးစက္ကန့်ကလေးတော်တော်မှာပေါ်ပြီးတော့လာတဲ့စိတ်ကလေးဟာပဋိသင်္ခေစိတ်ကလေးပေါ့ဒီဘက်ကြတော့ဒီစိတ်ကလေးကတစ်ခုပြီးတစ်ခုထပ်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 ဆက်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 ဖြစ်တဲ့အခါဒီဘက်ကြတော့ဘဝတည်စိတ်လို့ခေါ်တာပေါ့အပူဆုံးဖြစ်တဲ့စိတ်ကလေးကိုဗာစိတ်ခေါ်တော့ပဋိသင်္ခေစိတ်ဝိညာဉ်ဆိုတာကအကောင်ကလေးမဟုတ်ဘူးဝိညာဉ်ကောင်ကလေးမဟုတ်ဘူး
ပါစိတ်ကြီးပฏิသန္ဓေစိတ်ကလေးပြီးတော့နာယုတ်ဆိုတဲ့နေရာမှာနာငလေးကအဲ့ဒီပฏิသန္ဓေစိတ်ကလေးနဲ့တွဲဖက်ပြီးတော့ဖြစ်နေကြစိတ်သိက္ခာကလေး၃ပါဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဆိုတဲ့နံတဘောတရားစိတ်သိက္ခာကလေး၃ပါဟုတ်ပြီလားတက်ကောင်းလေးဒီလားမဟုတ်ပါဘူးပြီးတော့ယုတ်ဆိုတဲ့ဥစ္စာကတော့သူတို့နဲ့တွဲဖက်ပြီးတော့ဖြစ်တဲ့ယုတ်လေးပုံပုံသေးသေးဟုတ်ပြီလားပြီးတော့ပေါင်းလိုက်မယ်ဆိုရင်ဝိညာဉ်ကလည်းနံတဘောတရားနံကလေးကလည်းနံတဘောတရားဆိုတော့နံဟိုကယုတ်ကလေးကယုတ်နံနဲ့ယုတ်ဘာတဲ့တော့နံနဲ့အဲ့ဒါကလေးကပေါ်လာရတာတက်ကောင်းလေးပေါ်လာတာဟုတ်လားဟုတ်ဘူးဟုတ်ပဲမဲ့တဲ့ခင်ရတာပဲခေါင်းကြီးတို့လူတယောက်တည်းတဲ့ဆိုရင်အဲ့ဒါကိုပစက်ကလေးအထွက်သွားတယ်ပြောဦးလားအဲ့ဒါအောက်ထားမယ်တို့ကပြောဦးလားပြောပါစက်ကထွက်မသွားအောင်အဲ့ဒါကိုအောက်ထားမယ်ဟုတ်တယ်နော်ပြီးတော့တည်တဲ့ဆိုလို့ရှိရင်တက်ပြောက်ဆုံးဒီလိုပြောဦးတော့ဆုံးမမတော်ဘူးလားဟုတ်ပါဘူးဟိုဒါကတော့နားလေဆွဲတဲ့စကားလုံးနဲ့ပြောတာဖြစ်ပါလိမ့်မယ်အရှူရဲ့နာမည်ပေါ့အရှူကောင်းကြီးပေါ့အတက်ပြောက်ပြီးသားရှူတဲ့အရှူပေါ့လို့အတက်ရောက်တယ်ဆုံးပေါ့ဟုတ်လားအဲလောက်တော့လောက်ရပါပါပဲအသက်ဆိုတော့အဲ့ဒီကတာပြီးတော့အသက်ကလေးတကယ်ရှိတယ်လို့ထင်တာနော်မဟုတ်ပါဘူးမရှိပါဘူးချုပ်ပြီးတော့သွားတာနော်အသက်ရောက်တယ်လို့ထင်တာဒီတော့အသက်ကလေးအပယ်ရောက်သွားမှမသိဘူးတချို့လဲအိမ်တိုင်းအိမ်ခေါင်းတိုင်းမှာခုနှစ်ရက်ကန်နေတယ်လို့ပြောတယ်ဟုတ်ပါတယ်တချို့ကြတော့လည်းပဲအိမ်နာရွယ်ရွယ်နဲ့ခုနှစ်ရက်လဲနေတယ်လို့ပြောတယ်အဲ့လိုတော့ဆိုတော့ခုနှစ်ရက်ရှိတဲ့ခါကျတော့ဆွန့်သွတ်တဲ့ခါကျတော့ဒါပြခေါ်အောင်လုပ်တယ်။ဒီလိုလည်းပြောလား။ဟာမဟုတ်ပါဘူး။မဟုတ်ပါဘူး။ဟိုတချို့ရိုးရိုးရိတ်ရိတ်မြင်တယ်လို့ပြောတယ်။မြင်တာကတော့အသက်ကောင်းကလေးတော့မဟုတ်နိုင်ပါဘူး။ဒီလိုပိတ်တာကလေးမျိုးနဲ့ဘဝတစ်ခုခုနဲ့ဒီလိုတော့ဖြစ်ဖြစ်ဖြစ်ပါပေါ့။အဲ့လိုဖြစ်ရင်လည်းပဲကုသိုလ်ကောင်းဖို့အပြဝေးလိုက်ရင်သူတိသွားတယ်ဆိုရင်အကျွတ်ရသွားမှာပေါ့နော်။ကျွတ်တန်းဝင်သွားမှာပေါ့။အဲ့လိုထင်တာဘုန်းကြီးတို့လူလောကသာမကဘူးဟိုမနတ်ကြီးလည်းအဲ့လိုထင်ဘူးတယ်မနတ်ကြီးအာမေရာဇဂျူမျိုးရဲ့ခစန်းသားမှာကြောက်လိုက်မှုကြီးတစ်ခုရှိတယ်အဲ့ဒီထဲဘုရားတပါးတရားအထုတ်နေတာကောတိကာဆိုတဲ့ယဟန်တပါးကောတိကာဆိုတဲ့ယဟန်တပါးတရားအထုတ်တယ်သူကတိတ်ကြမှာလားမဟုတ်ဘူးတဖြည်းဖြည်းလေးလေးနဲ့သမာဓိကြီးတက်လာပြီးတော့အထက်နာရောက်လို့တရားအဲရကန်ပြီးတဲ့အချိန်ကလေးမှာရှော့ကနေသမာဓိကြီးကြာသွားတယ်ဒါနဲ့နောက်တစ်ခါပြန်ကြိုးစားအထုတ်တော့တဖြည်းဖြည်းသမာဓိကြီးတက်လာအထက်နာရောက်တော့ရှော့ကနေပြန်ကြာတယ်ဟာနောက်တစ်ခါပြန်အထုတ်ပြန်တော့လက်တက်လာတရားရကန်ကြီးကြမှာရှော့ကနေရှော့ကနေဖြစ်ဖြစ်သွားတာအဲဒီလိုနဲ့တစ်ချိန်နှစ်ချိန်သုံးချိန်လေးချိန်ငါးချိန်၆ချိန်တောင်ဖြစ်သွားပြီပဲနဲ့ပါလိမ့်မလဲတရားတက်တုံသေးလိုက်ရရင်ကောင်းမှာအခုတော့တရားတွေကလျှော့လျှော့ကြတယ်ဆိုပြီးတော့စိတ်ထဲဒီတစ်ခါတော့တရားတွေတက်တုံသေးပြလိုက်တယ်ဆိုပြီးတော့တင်းတုံသားကြီးလက်ကခိုက်တော့တာအောင်မလေးသူတရားအထုထားလဲအမျိုးကြီးပဲနော်ဟိုတင်းတုံသားကြီးတဝက်ဝက်နဲ့ဟာဒုက္ခပါပဲအဲ့ဒါကိုမနက်ကြီးကမြင်တော့ဘုရားပြေလျှောက်တယ်အရှင်ဘုရားအရှင်ဘုရားရဲ့တပည့်ဟောက်လိုက်ဘူးကြီးတယ်မှာနော်သူ့ကိုယ်သူလုတော့မယ်လဲထင်တယ်တော့လျှောက်တာဟာအရှင်ပြတားပါအိုးရှင်ပြတားမှရမှာအဲ့ဒါလို့လျှောက်ပြီးတော့ဘုရားကိုယ်တော်မြတ်ကကြွလာမဲ့အမှုရလက်ပြရောထုတ်နဲ့သူပြန်လာတာအဲ့ဒီအချိန်မှာဟိုကိုယ်တော်ကတရားထိုင်လို့တပြေးတပြေးတရားသားတွေလက်ထနာတက်လာရောလယ်ပင်ကိုတင်းလုံးသားကြီးနဲ့ဆီချလိုက်တာယေကနဲ့ဆိုတွေးတီဖြားကနဲ့ထွက်ပေါ်တော့တာပေါ့ဟာပြီးတော့မှသူ့ကိုယ်သူတည်တယ်ဟာငါဥစ္စာတရားမဟုတ်ပြီပါပဲလားချက်ချင်းတိလိုက်ပါလေအဲ့ဒီတိလိုက်တဲ့စက္ကန့်မိညာပိုင်းကလေးအစမှာပဲတခါတဲ့အာယုန်ကြီးစိုက်ပြီးတော့အဲဝေဒနာခွာထားပြီးတော့ဒီတရားနဲ့ဆက်လိုက်တာပေါ့လေအဲ့ဒီရင်ဖြစ်ပြက်တွေမြင်ဖြစ်ပြက်တွေမုံဖြစ်ပြက်တွေဆုံးပြီးဆိုပြီးတော့တိမိညာပိုင်းကလေးအတော်အတွက်မှာကိုပဲလေးမဲ့လေးဖို့လာပြီးတော့ယဟန္တာလည်းဖြစ်သွားပါတယ်ယဟန္တာဖြစ်ပြီးတော့အဲ့ဒီနေရာမှာပဲပုံဝင်နေတဲ့ပြီးတော့ဖီယိုဖျဲနဲ့ပြန်တော်မူးနေကြတယ်ဟာကိုတော့တကယ်လုပ်ရက်ဆက်တယ်တော့အဲ့မှာအဲသူတရားရသွားတဲ့ဥစ္စာဟာကြိုးစားလိုက်လို့အားထုတ်လို့ရတာတော့ဩဒါနဲ့လက်ဆက်ရှိလို့ရတာလားအတူယူပုံမှာတို့လို့ပါဘုန်းကြီးတို့တက္ကမတွေကမျိုးတရားရခြင်းအတော်ကြီးနဲ့လုပ်ခြင်းလုပ်လိုက်တာအဲဒါနဲ့ရှိလို့တရားရတာတော့မဟုတ်ဘူးတော့ဟိုဒါနဲ့ရှိပြီးမှမှန်မှန်ပြီလို့သူတခါတည်းကြိုးစားလိုက်လို့ရသွားတာနော်
ဖရာကိုရောညကကြွလာတယ်တန်ဃာရီလည်းနောက်ကရမ်းလို့ပါလာတယ်မနက်ကြီးကအရင်ဟူအောင်ပြေးလာလိုက်တော့ဒီမှာကူထဲမှာဖယူဖယဲနဲ့ဖြစ်နေတာတွေ့တာပေါ့အဲ့ဒီမနက်ကြီးအစလိုက်ရှာလိုက်တာလေဘူးကြီးရဲ့အရှိတ်ဘက်အနောက်ဘက်တောင်ဘက်မြောက်ဘက်အထက်ဘက်အောက်ဘက်တခါတည်းမိဂိုရန်ကြီးဝေးဝတ်ပြီးတော့ဒီလိုပေါ့ပို့ကောင်ကြီးတကောင်ကိုဆွန့်ရဲတကောင်ကအကျင့်လိုက်တုံနေသလိုပဲတခါတည်းဝေးဝိုက်ပြီးတော့နေတယ်မိဂိုရန်ကြီးဖရာကိုယ်တော်မြတ်ကကိုတော်လေးတွေကိုပြောတယ်ညီညာလာယဟန်ကလေးတို့ဟောက်ကိုလိုင်ကူကြီးမှာအရှိအနောက်တောင်ပြောက်အထက်အောက်ဒီကူရန်ကြီးရစ်ပါဝေ့ဝိုက်နေတာညင်းနေဖရာအဲ့ဒါဘာတော့ဖရာမနက်ကြီးပေါ်ခွဲ့မနက်ကြီးကဘာလုပ်တာတဲ့တော့ဖရာအဲ့ဒီထဲကကိုတော်ပြန်တော်မူသွားပြီအဲ့ဒီကိုတော်ရဲ့အတက်တွေရောက်သွားတယ်လို့လိုက်ချတာတဲ့မနက်ကြီးကမနက်ကြီးကဖားရှာတာတော့အော်မေအတက်ရှာနေတဲ့ဒါဖြင့်မန္တကြီးကလည်းအသက်ရှိတယ်လို့သူယူဆတာပေါ့ဒါဖြင့်မန္တကြီးကပါဋိဋ္ဌိကပါလေဟဲ့ဒါလည်းဓာတ်ရှိသမားပဲဟဲ့တူမျက်ပြေ6ဓာတ်တွေ့ရတယ်ဆိုတော့မန္တကြီးတော့မှာတတ္တဓာတ်ဒိဋ္ဌိသမားနော်ဟုတ်တယ်ဆွဲတယ်ဘုန်းကြီးတို့လောကကြီးတစ်ခုလုံးဘုရားကိုယ်တော်မြတ်ကြီးဟောပြလို့လားအဲဟဲ့ဒီဒိဋ္ဌိဆိုတဲ့ဥစ္စာကနေကျဲတယ်မျက်ပြေ6ဓာတ်တင်ပေးကြမလားဟိုပြမဒိဋ္ဌိအောင်ရှိတာပေါ့ပုထုဇဉ်ပြမကြီးတွေရှိတယ်ပုထုဇဉ်ပြမကြီးတွေဆိုရင်ဒိဋ္ဌိမကွာသေးဘူးပေါ့မဲသူတို့ဒီလက်ဒိဋ္ဌိပြမကြီးတွေရှိတာပေါ့ရှိတယ်ဒါကြောင့်ဒိဋ္ဌိတွေကမကွာဘူးဆိုလို့ရှိရင်ဟိုးဟောက်ကိပြမဘုံရောက်နေတယ်လို့နောက်ဆုံးပြန်ကြရတယ်အဲ့ဒီသဘောပြောတာပေါ့ဒီတော့ဒိဋ္ဌိဟာအရေးမကြီးတယ်လားရှိကြည့်တယ်အထင်မှားဖို့ဒိဋ္ဌိဟာကွာဖို့အလွန်အရေးကြီးတာပေါ့အခုဆိုလို့ရှိရင်မနက်ကြီးတောင်မှအသက်ကောင်းလေးရှိတယ်လို့ယူဆတာပေါ့လားဒါကြောင့်ဘုရားကိုယ်တော်မြတ်ကတရားဟောတော့ဥစွာပထမဓမ္မစကြာတရားဟောတယ်မဟုတ်လားအဲ့ဒီလိုဟောပြီးနောက်တစ်ခါဆက်ပြီးဟောတဲ့တရားကပါတယ်အနတ္တလက္ခဏာ3ဆိုတော့ဥစွာအနတ္တဆိုတာအတ္တမရှိဘူးပြောတာအတ္တဆိုတာအသက်တို့လက်ကြာတို့ဇီဝတို့ဝိညာဉ်တို့အတ္တတို့အတူတူပေါ့အသက်မရှိဘူးဆိုတဲ့ဥစ္စာပေါ့ဟုတ်တယ်မဟုတ်လားအဲ့အသက်မရှိဘူးဆိုတဲ့အတိတ်ပဲကိုပွဲပွဲပြပြသိသိလို့စောစောစီးစီးကိုခေါ်တော်မူတာဟုတ်တယ်ဒီဥစ္စာတွေကဒီဒိဋ္ဌိတွေဖြစ်ကခံပြီးတော့နေလို့ရှိရင်တရားကမရနိုင်ဘူးမရနိုင်လို့ပြောတာဟုတ်ပြီဒီလိုဆိုရင်အားလုံးဘုန်းကြီးတို့တရားမှတ်တယ်မှတ်လိုက်ပါတော့လွန်လေပြီးတော့အတိတ်ကာလကသေးပြီးတော့ဒီဘက်မှာအသက်ကောင်းလေးကုလာပေးလားလာပါဘူးအတက်ကောင်လည်းကုမလာဘူးရုပ်ကလေးတွေလည်းကုမလာပါဘူးတတူတစမှမပါလာဘူးပါလာတဲ့ယူဆရင်ပါတိတ်ကြီးသတ္တတိတ်ကြီးဟိုဘက်ကအတိတ်ကာလကဘာမှမပါခဲ့ဘူးကြီးပြစ်တော့ပါခဲ့ဘူးဆိုရင်ကုပါဖြစ်တော့ဆိုတော့ဝိညာဏယုတ်ဒါကလေးစလာတာဟုတ်ပြီလားဝိညာဉ်ဆိုတဲ့စိတ်ကလေးရဲ့အခုဆုံးဖြစ်တဲ့စိတ်ကလေးရဲ့နာဆိုတဲ့သူနဲ့တွဲဖက်ဖြစ်တဲ့စေတသိက်ခန္ဓာကလေးရဲ့ယုတ်ဆိုပြီးတော့သူအမိပြုဖို့ရယုတ်ကလေးရဲ့ဒါပဲမဟုတ်လားအဲ့ဒါကလေးတွေကအသက်ကလေးတွေလားမဟုတ်ဘူးအဲ့ဒါကလေးတွေဖြစ်လာတာပဲဖြစ်တယ်အသက်ကလေးတွေကပါတာပါဘူးအသက်ကောင်ကလေးမပါဘူးဒီသဘောတရားကလေးတွေအမိဝမ်းထဲမှာစဖြစ်လာတာသတ်ဖြစ်လာတဲ့ဆိုရင်တော့လေအလူလဖြစ်ကျင်တယ်လို့ဖြစ်လာတယ်လို့ဒီလိုယူဆကြလို့ရှိရင်လည်းပဲအုပ်စီတာတိတ်ကြီးဟမ်အမိဝါနဲ့မဲ့အလူလအခုလိုရုပ်ကလေးတွေတန်ကလေးတွေဖြစ်လာတယ်လို့ယူဆကြလို့ရှိရင်လည်းပဲအုပ်စီတာတိတ်ကြီးလွန်ခဲ့တဲ့အကြောင်းတရားတွေနဲ့ဘာမှမဆက်ဆိုင်ဘူးဆိုပြီးတော့ဒီမှာအလူလပေါ်လာတယ်လို့ယူဆရင်အုပ်စီတာတိတ်ကြီးဟိုဘက်ကကူးလာတယ်လို့ယူဆကြလို့ရှိရင်လည်းသတ္တဒိဋ္ဌိဒါကြောင့်ဟုတ်စေတာဒိဋ္ဌိနဲ့လွတ်စေရမှာသတ္တဒိဋ္ဌိနဲ့လွတ်စေရမှာဒါဖြင့်ဘယ်နဲ့လို့ယူဆရမလဲလို့ဆိုတော့ဒီမှာအဲဒီဝိညာဏဉာဏ်ဆိုတဲ့ဥစ္စာကလေးတွေပေါ်လာခြင်းဟာလွတ်လေပြီးသောအတိတ်ကာလကအကြောင်းတရားတွေကြောင့်ပေါ်လာရတာအဝိဇ္ဇာသင်္ခါရဆိုတဲ့အကြောင်းတရားတွေကြောင့်ဒီသက်ဘာပစ္စုပန်ဖြစ်မှာဝိညာဏဉာဏ်နဲ့ဒီလိုပေါ်လာတာဟုတ်ပြီလားအကြောင်းတရားကြီးနေလားမကင်ဘူးမကင်ဘူးအကြောင်းတရားဟိုဘက်ကလွန်လေပြီးတော့အတိတ်ကာလကအစွမ်းသက်တိကြောင့်ဒီဘက်မှာပေါ်လာရတာ။ဘာနဲ့ပါပေါ်လာတော့ဉာဏ်ရောကာပဲဝိညာဏယုတ်ဝိညာဉ်ဆိုတဲ့နာမ်ကလေးရဲ့နာမ်ဆိုတဲ့နာမ်ကလေးရဲ့ယုတ်ဆိုတဲ့ယုတ်ကလေးရဲ့ပေါ်လာတာကတော့တရားရင်နဲ့ပါပဲ။အေးအဲ့ဒါကလေးတွေပေါ်ပြီးတော့လာရတာအလိုလိုပေါ်လာတာလား။အလိုလိုပေါ်လာတာဆိုရင်ဘာကိစ္စဖြစ်လဲ။
ကိုယ်ကကကူလာတာဆိုလို့ရှိရင်တော့ဗာဒိတ်ဖြစ်တယ်ကူတော့ကူလာတာလည်းမဟုတ်ဘူးအလိုလိုပေါ်တာလည်းမဟုတ်ဘူးမိမိတို့ဟိုအတိတ်ကာလကရှိမှုပဲတဲ့အစွမ်းတတိကြောင့်ဒီဘက်မှာပြစ်စုံပံတက်မှာပေါ်လာတာပေါ်လာတာကူလာတယ်လို့တော့မပြောနဲ့အဲပေါ်လာတာဒီလိုပဲလုပ်ပါအဲဗာလေးနဲ့ဗာလေးပေါ်ရုပ်ကလေးနဲ့ညကလေးပေါ်လာတာပါကြောင့်ပေါ်လာတာတော့အတိတ်ကအစွမ်းကြောင့်ตาจองโบล่ะครับเอกะสวนจองมาบ่าวญีดูตะตวยโหตองดันญีดินาตวามั้ยติเป็นอุดรญีดินาตวาไปแล้วเฮ้ยเนี่ยๆออไล่เลยสิงโหก็เป็นเนี่ยเปลี่ยนเฮ้ยเนี่ยเปลี่ยนออเลยเอ้อล่ะปาทางขอลูกเป็ดเต็นดาหุบได้มุล่ะบ่าวญีโหมาไอ้ดิอุตสาหญูตวาไม่ได้ช่างเปลี่ยนมาเอ้อล่ะปาทางนูสุญญ์ดาเนี่ยโอ้ตัวมันย่อยยี่ดินาตัวห่อออดาโหผิดสิจินน่ะก็เป็ดตินตันรู้ผิดสิจินน่ะโหติอุดรยี่ดินาตัวไปแล้วเฮ้เนี่ยออรู้สิหัวแล้วเปียงออเลยเอ้อบาตันนูสรญัยตันเนี่ยบาตันขอมั้ยเป็ดตินตันก็สอุจียี่ดินาตัวไปแล้วออรู้สิแล้วเปียงออทับไปติอุดรยี่ดินาตัวออรู้สิแล้วเปียงออดาติตองดันยี่ดินาตัวออรู้สิแล้วออกมาเด้เฮ้สุรุษิงโหว่าเด้เฮ้ไอ้ลูกออกเด้ลาบีเด้สุรุษิงโหว่าเด้ลาบีเด้อย่าออกเด้งาเปลี่ยนดอกเมเฮ้สุรุษิงโหว่าเด้เว้งาเปลี่ยนดอกเมเฮ้ปิปิดาก็ออกล่ะเอาเมตองนั้นนี่แหละออกจักเองเนาะออกตัดเด้ตองนี้นี่แหละงาลาเวเฮ้สุรุษิงแล้วตูอ่ะงาลาเวเฮ้เนี่ยออกล่ะตองนั้นนี่นี่ก็ปาทันขอเด้เป็ดตินดาอ๋อมั้ยตัวละสึกาเปาะตัดดาเวปิปิตาดาแกเปาะซ้ํามาอ๋อโซบิ๊ดนอกตะคาตั้วไปแล้วยัดไล่ซ้ํามาไอ้นี่ตองนานีนาตั้วไปแล้วงาลาเวฮีโซคุณน่ะตรงนั้นลูกแกจักออกไล่ซ้ําทีแรกก็ดูว่าบ่มาไม่เจอเนี่ยเป็นไหนนี่บ่าอ๋อรออู้ซอดตรงนั้นก็ออกเลยเนาะอกูออกได้ล่ะอ๋อทีนี้ส่วนอย่างซอดตรงนั้นดูสึกาเปาะตัดเดออกตัดเดซะทีแรกก็อยู่ป่าลูกตาออกตัดตาตุ๊ยเดจอดตะตุ๊ยเดมออดตะบาบูဒီဘက်ကပါလို့လားဒီတော့ငါလာပဲဟိဆိုတဲ့ဥစ္စာပထမစကားကဒီသူ့ပစ္စကထွက်တဲ့အသားနောက်တစ်ခါသူကငါလာပဲဟိလို့ပြန်អော်တဲ့အသားကတောင်ကြီးကထွက်တဲ့အသားဟုတ်ကဲ့လားပထမအသားကဒီလူအသားဒုတိယအသားကတောင်ကြီးရဲ့အသားနဲ့သူ့ကြီးတဲ့ရလားရဘူးဒီဘက်ကသူ့ပါမဒုတိယအသားကလူအသားတော့မဟုတ်ပါဘူးအတူအတန်လေတောင်ကြီးရဲ့အတန်ဒါပေမဲ့သူ့ကြီးတဲ့ကောဖြစ်ကလားဒီဘက်ကသူ့ပါမဟုတ်တယ်ဟုတ်လားဩဒီလိုဆိုဒီဘက်ကသူ့ဆိုတဲ့အကြောင်းတတိကျင်းလို့ရပါလားဟုတ်အကြောင်းတတိကျင်းလို့မရဘူးနော်အဲအကြောင်းတတိကျင်းလို့မရဘူးဒါပေမဲ့သူ့အတန်တော့လေမဟုတ်ပါဘူးသူ့အတန်ဟာသူ့အတန်တတ်တတ်တယ်သူ့အတန်တတ်တတ်ပေမဲ့သူ့ကြီးတဲ့ကောရလားအဲ့ဒီသဘောပါပဲခေါင်းကြီးတို့ဒီပိဿုပံကာလမှာဝိညာဏံယုံနဲ့ဖြစ်ပေါ်ပြီးတော့လာရတဲ့ဥစ္စာသူ့ကြီးတဲ့ကောဖြစ်မလားဖြစ်ဖြစ်ဘူးလွန်နေပြီးတော့အတိတ်ကာလကအစွမ်းပတ်ကြီး6ဖြစ်ပေါ်လာရတာဟုတ်ကဲ့လားဒီတန်တော့ဒီတန်အစ်စ်ပါပဲအဲ့ဒီပိဿုပံကာလအမိဝမ်းမှာယုတ်ကလေးနဲ့ညံကလေးယုတ်ကလေးနဲ့ညံကလေးအစ်စ်ကတော့အစ်စ်ပေါ်လာတာအမှန်ပါပဲသို့တော်လည်းပဲဒီအစ်စ်ကအလိုလိုပေါ်လာလို့ရတာမညာဟိုဒွန်လေးပြီးတော့အတိတ်ကအစွမ်းတက်ဒီချောင်းဒီကမှာပေါ်လာရတာဟုတ်ပြီလားအဲ့ဒါလိုပပတဲ့ကြာဒီတော့ဒွန်လေးပြီးတော့အတိတ်ကလည်းကရုပ်တည်နံဒီကုလာတာမဟုတ်ကလားဒီဘက်ပစ္စုပန်ကာလဘက်မှာရုပ်တည်နံဒီပေါ်ရတာရုပ်တည်နံတက်ကလည်းသူ့ကြီးတဲ့ပေါ်လို့ရလားမရပါဘူးရှိကအစွမ်းတက်ဒီပါမှာအစွမ်းတက်ဒီတာပါတာအစ်ဒီအစွမ်းတက်ကြီးချောင်းဖြစ်ပေါ်လာရတဲ့ကံ့ကြောင့်ဖြစ်လာရတဲ့ယုံစာနဲ့ကြတော့ကံမစရုပ်ခေါ်တာပေါ့အဲပြီးတော့နာဟုတ်တယ်မဟုတ်လားရှေ့အစ်ဒီကံ့ကြောင့်ဖြစ်ပေါ်ပြီးတော့လာရတဲ့ယုံနဲ့နာဟုတ်ပြီလားဒီတော့ရှေ့ဘက်ကာလကဘဝကယုတ်တည်နေတဲ့ဒီဘက်ရောရောရောသလားမရောဘူးအစွမ်းတက်ကြီးတော့ဖြစ်ဖို့ကကျေးဇူးမပြုလားအဲဒီဒီအခက်ဒီဘက်မှာဝိညာဉ်နာယုံဒီလိုပေါ်လာရတာဟုတ်ပြီလားတရားဓမ္မတွေကြားတော့ဘုရားကိုယ်တော်မြတ်ကဟောတဲ့အခါမှာမြင်သာအောင်ပြောရတော့တာပေါ့ဖားကလေးဟာနတ်သားသွားဖြစ်တယ်
အာဂလိဟာတရားနာရင်သားနဲ့သိသွားတော့နှက်ပြီးသွားပြီးတော့နတ်သားကလေးဖြစ်တယ်ပြုံးလားဒါကမြင်သာအောင်ဟောတာပဲတကယ်ဒီဖာရတိကသွားဖြစ်တာဟုတ်ပလားဟာရဲ့အသက်ကောင်းကလေးကတက်သွားပြီးတော့နတ်ပြီးသွားဖြစ်တာဟုတ်ပလားဟုတ်ဘူးဒီမှာဖာကလေးကဒီမှာပဲသိပြီးတော့လူပြီမှာပဲသိပြီးတော့ရုပ်ရောနာရောလူပြီမှာပဲချုပ်ပါချုပ်တယ်နော်သို့တော့ချုပ်တဲ့အချိန်မှာသူ့ကုသိုလ်အချိန်အဝါအစွမ်းတက်တည်လေးမရှိဘူးလားအဲ့ဒီအစွမ်းတက်တည်ကြောင့်အလားတူယုံနာနတ်ပြည်မှာသွားပြီးတော့ဖြစ်ရတာဒီကဖားယုံဖားနံတွေဟိုဘက်တက်သွားတာလားဟောဘူးဖားယုံဖားနံကဒီလူပြည်မှာပဲစုကြည့်ပြီးတော့ချုပ်ရောက်ခဲ့တာပါပဲသို့တော့ဒီမှာချုပ်ရောက်တဲ့အချိန်မှာကုသိုလ်အရှင်ဟိုအစွမ်းတက်တည်ကြောင့်ဒါနဲ့လိုက်ခဲ့အောင်ဟိုမှာနတ်ပြည်မှာသွားပြီးတော့နိုင်ယုံနတ်နာဖြစ်တာအဲ့ဒါကိုမြင်ရအောင်လို့ဖားကလေးတွေတော့လူပြေကနေပြီးတော့နတ်ပြေမှာသွားပြီးတော့ဖားကလေးဖြစ်တယ်ဖားနတ်သားကလေးဖြစ်တယ်လူပြေကဖားကလေးတွေတော့နတ်ပြေမှာသွားပြီးတော့ဖြစ်တယ်ဒီလိုအသုံးသုံးတာအသက်ကောင်ကလေးတက်သွားတာလားဟုတ်ဘူးအဲ့ဒီလိုယူဆရမှာကြပါလားကဲဒီလိုဆိုလို့ရှိရင်ဟဲ့ဒီပစ္စုပန်ကာလနံပါတ်1ခွဲထဲမှာဝိညာဏယုတ်စပြီးပုံလားဝိညာဏယုံကြည့်လို့လားဝိညာဉ်ဆိုတာဉာဏ်သဘောတရားလေးဉာဏ်ကရောဉာဏ်သဘောတရားယုတ်ကရောအဲယုတ်သဘောတရားစစ်တာကတော့တပြိုင်တည်းဖြစ်တာပါပဲတဲ့သို့တော်လည်းပဲဉာဏ်သဘောတရားကပို့ပြီးတော့အဓိကကြလို့ပဋ္ဌာနာဖြစ်လို့သူ့အရင်ဘုရားကိုယ်တော်မြတ်ကြီးကနှုတ်တော်ကထုတ်ဖော်ရတာဝိညာဉ်ဆိုပြီးတော့ပဋိပဒိစိတ်ကိုအရင်ထုတ်ဖော်တာပြီးတော့မှပြနေတော့နာယုံတွက်ဖက်ဖြစ်တဲ့နာစေတသိက်ကလေးတွေနဲ့ပြီးတော့ရုပ်ကလေးတွေနဲ့ဒီလိုပြောလိုက်တာအဲ့ဒီဝိညာဉ်ကလေးနဲ့နာယုတ်ကလေးအမိဝါမှာပေါ်လာရတယ်ရုပ်ကလေးနဲ့နာကလေးပါတယ်တို့အဲ့ဒီလိုပေါ်လာရတဲ့ဥစ္စာကိုဟောကလလရေကြီးပါတယ်တို့ကလလရေကြီးလို့သုံးပါတယ်မိပါတို့ရဲ့သွေးမဟုတ်ပါဘူးရှေးအတိတ်ကံကြောင့်ဖြစ်ပေါ်ပြီးတော့လာရတဲ့ယုံနဲ့နာဟုတ်ပြီလားပါတယ်တို့ယုံနဲ့နာအဲ့ဒီချိန်မှာနံသဘောတရားကတော့ဖြင့်မြင်ရတာမဟုတ်ပါဘူးပဋိတ္တိစိတ်တို့ဒီဘက်ကနာလို့ဆိုတော့မြင်ရတာမဟုတ်ပါဘူးယုတ်ဆိုတဲ့သဘောကတော့ဖြင့်မြင်ရကောင်းတဲ့သိသိမဟုတ်လားဒီအဲ့ဒီမှာမြင်ရကောင်းတဲ့ပစ္စည်းဒီလောက်ကြီးကြီးအမိဝမ်းနဲ့မှာပေါ်လာတာလေဒီမေကွန်ဖြစ်တယ်အဲ့ဒီဥစ္စာမှာယုတ်ရဲ့ပမာဏကိုထပ်ထားကြတဲ့ကပြကြပါတယ်ဟိုထာကဝိပင်အထာကထာမှာပြဆိုပြီးတော့ထားပါတယ်အဲ့ဒီရုပ်ကဘယ်လောက်လောက်ကြီးတယ်လဲလို့ဆိုတော့ပထမဝါဒကပြောတာရင်ကလေးတစ်ကောင်တဝက်တော့လောက်ယူရေတစ်ပေါက်လောက်ရှိတယ်လို့ပြောတယ်ရေဥဖုံးပေါ်မှာရေတောက်ပြီးတော့ဟောရေကလေးကိုတောက်လိုက်လို့ရှိရင်အဖုံးပေါ်မှာရေကလေးဖောင်းပေါင်းကလေးနေမှာပေါ့အဲ့ဒီဖောင်းပေါင်းကလေးလောက်ရှိတယ်လို့ဝါဒတစ်ခုကသာပြောတယ်ဟာမင်းဟုတ်မလဲဒါကများတာပေါ့တဲ့ရင်ကလေးတစ်ကောင်တဝက်တော့လောက်ယူရေတစ်ပေါက်ဆိုတာနေတာမဟုတ်ဘူးကတိဘယ်လောက်လောက်ရှိတုံးဆိုတော့အကလေးသေးသေးကိုစီကွက်ထဲထောပတ်ခွက်ထဲမှာအဖျားကလေးစူးယုံလေးထောက်ပြီးတော့နှစ်ပြန်ပြီးတော့မလိုက်လို့ရှိရင်အဖျားမှာသိကပါလာတဲ့စီပေါက်လောက်တယ်ဒီလိုနောက်တဝါတာပြောတယ်ဒီဆိုတစ်မျိုးရှိပါ့မလားနံပါတ်1ကပါတော့ရင်ကလေးတဝါတော့ဒီတကောက်လောက်နံပါတ်1ကအဖျားမှာပါလာတဲ့စီပေါက်လောက်ဟုတ်ပြီလား။အိုးဒါတောင်များသေးတယ်တဲ့။ဟုတ်မလဲ။အဖျားမှာပါလာတဲ့စီပေါက်ဆိုတာအများကြီးပဲပဲ။ဘယ်လောက်လောက်တုံးတယ်လို့ဆိုရင်ဟုတ်တယ်။ဆံပင်။ဆံပင်ကလေးတစ်ပင်နှုတ်ပါ။ဒီတရားဓမ္မတွေတဲ့ကဆံပင်ကလေးတစ်ပင်နှုတ်။အဲ့ဒီတစ်ပင်နဲ့နှုတ်ပြီးတော့အဖျားကလေးစူယုံကလေးခုနကတည်းကစီကွက်ချက်၆နှစ်ပြန်မလိုက်အဖျားမှာသိကပါလာတဲ့စီပေါက်တော့။အော်ဆံပင်ဆိုတော့အတက်သေးတာဟုတ်လား။ဒီတော့အဖျားမှာပါလာတဲ့စီပေါက်လည်းပူရသေးမှာပေါ့။ဘယ်နှမျိုးရှိလို့ပေါ့။သုံးမျိုးနံပါတ်1ကရင်ကလေးတဝတော့ရေတပေါက်နံပါတ်2ကအပြားကလေးမှာပါလာတဲ့စီပေါက်တော့နံပါတ်3ကဆံပင်ပြားမှာပါလာတဲ့စီပေါက်တော့ဟာမြတာပေါ့ဆံပင်ပြားမှာပါလာတဲ့စီပေါက်ဆိုတာပဲနေတာမှမဟုတ်ပဲနှုတ်ဖက်တော့တော့အဲ့ဒီဆံပင်ကိုဟောရှစ်သိသိပါအဲ့ဒီဆံပင်ကလေးကိုစပွဲပေါ့တင်းတင်းကလေးဆွဲလိုက်ဆွဲပြီးတော့ရှစ်ပိုင်းပိုင်းရမှာမဟုတ်ဘူးရှစ်သိသိရမှာအရှိလိုက်ရှစ်သိသိရမယ်
ဟုတ်လားဗာနဲ့စိတ်ပဲညာနဲ့စိတ်ရှုလားညာနဲ့စိတ်ပါညာနဲ့စိတ်လိုက်တော့တသိတော့ပမာဏမုံမုံသေးသေးလေးနေပါပေါ့အဲ့ဒါမြောက်ကျွန်းသူရဲ့ဆံပင်လက်ကြအောင်မယ်အဲ့ဒီမြောက်ကျွန်းသူရဲ့ဆံပင်ကလေးသေးသေးကလေးကိုခုနကစီးကွက်ထဲမှာအဖြာသူယုံကလေးထောက်နေပြန်ပြီးတော့မလိုက်အဖြာမှာသိကပ်ပါလာတဲ့စီပေါက်လောက်ပဲအောင်မယ်ပဲတစ်မျိုးရှိတယ်ဟာဒီမျိုးနံပါတ်1အမျိုးကရင်ကလေးတော့တော့ရှိတော့နံပါတ်2အမျိုးကအဖြာကလေးမှာပါလာတဲ့စီပေါက်လောက်နံပါတ်3ကဆံပင်ပြားမှာပါလာတဲ့စီပေါက်လောက်နံပါတ်4ကျတော့မြောက်ကျွန်းသူတွေရဲ့ဆံပင်ပြားမှာပါလာတဲ့စီပေါက်လောက်ဒီလိုဆိုတော့နံပါတ်3ကတောင်ကျွန်းသူပေါ့ရှိကျွန်းအနောက်ကျွန်းတောင်ကျွန်းမြောက်ကျွန်းခွဲရင်ဒီကျွန်းကပါကျွန်းတော့ဩဒီတကားဓမ္မများပေါ့ဒီကဓမ္မများရဲ့ဆံပင်ကလေးတပင်အခြားပေါ့ဟုတ်တယ်ဗလားအဲ့ဒါကိုစစ်စစ်သိတော့တသိတော့ပမာဏဟာမြောက်ကျွန်းသူရဲ့ဆံပင်အဲ့ဒီဆံပင်ကလာပါပြီးတော့လာတဲ့စီပေါက်လောက်ဆံနံပါတ်3လားဒါတောင်ပြားလေးတဲ့ဒီလိုဘယ်လောက်လောက်သုံးလို့ဆိုတော့ဟိုတော့တဲ့မှာရှိပါတယ်သာတိပုံနာသာကွယ်ရေးချသာတော်မူလုံးကြီးတင်တိခုအခါနာကြီးနှလုံးဆင့်ရေးချသာတိပုံနာဆိုတဲ့ပလာကောင်တစ်မျိုးရှိတယ်ဗျအဲ့ဒီပလာကောင်ရဲ့အမွေးကခုနကတည်းကမြောက်ကျွန်းသူချက်တောင်းမှသေးသေးတယ်မြောက်ကျွန်းသူရဲ့ဆံမင်းတဲ့တောင်းသေးသေးတယ်တဲ့အဲ့ဒီအမွေးလေးကိုစီးကွက်ထဲထောက်ဆက်ထဲမှာအချားကလေးစိုးယုံထောက်ပြီးတော့နည်းပြန်မလိုက်တဲ့အခါကျတော့အချားမှာသိကပ်ပါလာတဲ့စီပေါက်တော့ဆိုတော့ဘယ်နှမျိုးတွေ့လဲโอเคงาดูชื่อตรงอ่ะเสียรอพญาจีหมกบเสียรอพญาจีกูได้54กูเสร็จตรงอ่ะดิเตียฮ้อถ่าเลยไอ้ห่ากูพุ่งเนี่ยเปลี่ยนย่อล่ะเสียรอเนี่ยเนี่ยอาจารย์แม่ฮ้อราหมอกูตันยุบปาฏิโดเรมายักขะ3สระสิเอไอ้ที่อุตส่าห์กูอมีปิ้วพี่รอฮ้อราเอทีได้สรุปชื่อเป็น2မျိုးสิยก5မျိုးสิพี่นัมเบอร์1กับยิงกะลีตวาตองสิเข้าแล้วนัมเบอร์1กับอาจารย์มาพาละได้สิเข้าแล้วนัมเบอร์3อ่ะဆံပင်ပြားမှာပါလာတဲ့စီပေါက်လောက်တောင်ကျွန်းသူတွေရဲ့ဆံပင်ပြားမှာပါလာတဲ့စီပေါက်လောက်ဟုတ်နံပါတ်၄ကျတော့မြောက်ကျွန်းသူတွေရဲ့ဆံပင်ပြားမှာပါလာတဲ့စီပေါက်လောက်နံပါတ်၅ကျတော့သာသီအုံနာသာကောင်ရဲ့အွေပြားမှာပါလာတဲ့စီပေါက်လောက်သာတိအုံနာသာကောင်ရဲ့အွေပြားမှာပါလာတဲ့စီပေါက်လောက်ဆိုတော့ပြောတာပြောရတဲ့အဲ့လိုဆိုပုံပုံတိတိကလေးဒီရိုးရိုးဆံပင်ရှိတဲ့တသိတော့ပမာဏကိုပဲကြည့်လို့မြင်နိုင်ဖို့မလွယ်ဘူးเนาะအဲ့ဒီမှာပါလာတဲ့စီပေါက်ဆိုတော့ပူရွသေးမှာပေါ့အခုဇာတိအုံနာသားကောင်ရဲ့အဖွေကကြီးကျယ်တောင်းသေးသေးတယ်ဆိုရင်ရိုးရိုးမျက်စိနဲ့မြင်ဖို့မလွယ်ပါဘူးဟိုမှန်ဘလူးနဲ့အကြီးချဲ့ကြီးရင်လည်းမြင်ပေါက်မြင်ရမယ်အဲ့ဒါတော့ပုံပုံသေးသေးကလေးပါတဲ့ရုပ်ကလေးဟာဒီတော့အမျိုးအစားကဘယ်နှမျိုးတွေ့အေးဟာမျိုးတွေ့တော့ရှစ်ဘက်က၄မျိုးကများပါတယ်ပယ်နိုင်နောက်ဆုံးတစ်မျိုးကိုပဲယူပါတဲ့ဗျာရုပ်ကလေးဟာလေမြင်ရတော့ပါမလားမမြင်ရတော့အောင်ပုံပုံတိတိရုပ်ကလေးပါအဲ့ဒါဟာဝိပင်အထာကထာမှာရဆိုးပြီးတော့ထားပါတယ်အဲ့ဒါတော့မမြင်ရတော့အောင်ပုံပုံတိတိရုပ်ကလေးတဲ့အောင်မှာဟိုကလစီကလေးတွေ၃စီအုပ်စုဖွဲ့လိုက်လို့ရှိရင်၃စုတစုတစုမှာ10မျိုး10မျိုးဆိုတော့ရုပ်မျိုးအစားပေါင်း30အဲ့ဒီဟိုမိုသေးသေးရုပ်ကလေးတဲ့တော့မှာရုပ်အမျိုးအမည်ပေါင်းဘယ်လောက်လို့30တဲ့ဗျာဒါဖလာကိုတော့မြတ်ကြီးညံတော်နဲ့ခွဲသိကြတာလားဒီအဲ့တလောက်ဟိုမိုသေးသေးရုပ်ကလေးပါတဲ့ဟောဘယ်သူနဲ့တွေ့ဖက်ဖြစ်တာတော့ဝိညာဏဟုတ်တယ်မဟုတ်လားဝိညာဏတို့နဲ့တွေ့ဖက်ပြီးတော့ရုပ်ကလေးကအဲ့တော့မမြင်ရတော့ဟိုမိုသေးသေးရုပ်ကလေးစသဖြင့်ကြောတာသာသာပြတ်စက်ကပြေကြောတာဒီဘက်ဒီဘက်ကြတော့လဲဒီဘက်စက်ကနေဒီဘက်စက်ကနေကြတော့လဲနည်းနည်းနည်းကြီးကြီးလာမှာပေါ့ပြီးတော့မိနစ်ပိုင်းလေးပြီးတော့နာရီပိုင်းလေးဖြစ်လာတဲ့ခါကျတော့တရွေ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 ့မမြင်တဲ့ဘဝတော့ကနေပြီးတော့မြင်ရတဲ့ဘဝအဲဒီကနေပြီးတော့တရွေ့တရွေ့ကြီးလာရမှာပေါ့ရုပ်ကလေးဟာလေအာလုံးဘုံကြီးတို့တတွေ့ဒကာဓမ္မတို့တတွေ့သူ့ဘဝအစတဲ့ရုပ်ကလေးဟာဟုတ်ပြီလားခုတည်းဆိုရင်ခံမှန်းလို့ရပြီပေါ့မမြင်ရတော့အောင်မှုံမှုံသေးသေးရုပ်ကလေးဟုတ်ပြီလားအဲ့ဒီရုပ်ကလေးရဲ့ပြီးတော့အတော့ဝိညာဉ်ဉာဏ်ရဲ့တွေ့ဖက်ပြီးတော့ဖြစ်တာဝိညာဉ်နဲ့ဉာဏ်ကဉာဏ်ဒီရုပ်ကလေးကယုံဒီတဲ့အကောင်ကလေးများပါလားမပါဘူးအစကလေးရတဲ့အသက်ကောင်ကလေးများပါလားပါဘူးပါနဲ့ပါတော့ရုပ်ကလေးနဲ့ဉာဏ်ကလေးဒီရုပ်ကလေးနဲ့ဉာဏ်ကလေးကလည်းအလိုလိုပေါ်လာတာလားအလိုလိုပေါ်လာတဲ့လူသားရင်ဗာတိတ်တိ
်ဖို့ပြတာဒီဒီဟိုဘက်အတိတ်ဘဝကနေပြီးတော့ဒီဘက်အမိဝံပူလာတာလားပူလာတယ်လို့ယူဆရင်ဗာသိတိပူလာတာလည်းမဟုတ်ဘူးလွန်နေပြီးတော့အတိတ်ကာလမိမိတို့စီးပူးွက်တဲ့အံအစွမ်းကတည်းကဒီဘက်မှာပေါ်လာရတဲ့ရုပ်ကလေးနဲ့ညာကလေးအဲ့လိုယူမှသတ္တတာကလည်းဒီလိုပုတ်စီတာကလည်းရွတ်တယ်။တခင်ဖုံဖုံသေးသေးရုပ်ကလေးနဲ့နံကလေးတွေစကြတာ။အဲ့ဒါကလေးတွေကိုပါခေါ်တော့ကဲလလာကြီး။ဗါတဲ့တော့ကဲလလာ။ဘယ်လိုကြီးတင်းကလည်းဗျာလို့အဲ့ဒီမှာအိန္ဒကဘီလူကမေးတော့ဘုရားကိုယ်တော်မြတ်ကြီးကဖြေတယ်။ပထမံကလလံဟောတိကလလာဟောတိအပူတံအဘုဒ္ဓသာယတိပေတိပေတိနိဗ္ဗတ္တိကနောကနာပဒါခါသာယံတိသေတာလောမနခာပိတာဒီလိုဟောပါတယ်သူအဓိပ္ပာယ်ကပထမကလလံဟောတိပထမခုနှစ်ရဲ့အတွက်မှာအခုနောက်တော့ငါပုံပုံသေးသေးရုပ်ကလေးစတာချင်းစက္ကန့်ပိုင်းမှာတော့မမြင်ရတော့ပုံပုံသေးသေးရုပ်ကလေးပေါ့တိရတိရနဲ့ဒီဘက်စက္ကန့်လေးစက္ကန့်စက္ကန့်လေးကနေပြီးတော့မိနစ်မိနစ်ဖြစ်လာတဲ့ခါကျတော့မြင်ရတဲ့ဘဝရောက်လာမှာပေါ့အဲမိနစ်ကနေပြီးတော့နာရီနာရီကနေပြီးတော့ရက်အဲ့ဒါလိုတရွေ့တရွေ့မြင်ရတဲ့အချိန်တောင်းလာမယ်နော်အေးပထမခုနှစ်ရက်မှာဆိုရင်သူတို့ကလလာရေချီပဲခေါ်လိုက်ပါတဲ့ပထမကလလာဟောဒီကလလာဟောဒီအဘုဒံဒုတိယခုနှစ်ရက်ကျတော့အဲ့ဒီရေကြီးကလေးတွေကကလလာရေကြီးလေးတွေကအဖြစ်ဖြစ်များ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 လာရကနေပြီးတော့ဒုတိယခုနှစ်ရက်ပိုင်းကျတော့အမြုပ်ကလေးတွေဘဝတို့ပျောက်သွားတယ်တဲ့နေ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 လည်းရလာမှာပေါ့ကံစွမ်းကြောင့်ရောအဲဥတုရတိကြောင့်ရောအမိကိုမွေကြောင့်ရောအမိစားတဲ့အစားအစားကြောင့်ရောတိတိကြီးလာမှာပေါ့အေးဒုတိယခုနှစ်ရကျတော့အမြုပ်ကလေးတွေဘဝရောက်ပြီးတော့ကလလာဟောတိအပုတံအပုတာသာယတိပေတိတတိယခုနှစ်ရရောက်တဲ့ခါကျတော့အစာပြော့ပြော့ကလေးဘဝသူရောက်သွားရတယ်ဟုတ်ပြီလားအဲအစာပြော့ပြော့ကလေးဘဝသူကြောင့်လာတယ်တိတိကြီးလည်းကြီးလာမှာပေါ့ပေတိနိဗ္ဗတ္တိခနောသတုထခုနှစ်ရက်ခုနှစ်ရက်လေးကရောက်လာတဲ့အခါကျတော့အသားပြော့ပြော့ကရေးပြီးတော့အသားမာမာဘဝဆိုပျောက်သွားတယ်ပေတိနိဗ္ဗတ္တိခနောခနာပဒါခါသာယံတိအဲ့ဒီခုနှစ်ရက်ငါးကရောက်တဲ့အခါကျတော့ခက်မှာငါးပြာကောင်းကလေးပေါ်မဲ့အနေအထားလေးအရာလေးပေါ်လာတယ်ဟိုဘက်လက်ဒီဘက်လက်လက်ကလေးနှစ်ဖက်ထွက်ဖို့ပူလေးတွေပေါ်လာတယ်ဟုတ်ပဲခြေတော့ဒီဘက်ခြေတော့ခြေတော့ကလေးတွေနှစ်ဖက်ပေါ်ဖို့ဒီလိုအနေထားလေးတွေပေါ်လာတယ်ဆိုတော့ခြေတော့ကလေးနှစ်ဖက်ရဲ့လက်နှစ်ဖက်ရဲ့ကောင်းလေးရဲ့ဆိုတော့အလုံးပဲနှမျိုးလေအဲ့လိုငါးမျိုးပေါ်လာတာကိုဖြစ်မှာငါးပြာခနာပဒါခါသာယံတိဟုတ်ပြီလားအဲ့လိုဖြစ်မှာငါးပြာအနေထားဖြစ်လာတယ်အမိစားတဲ့အစအစာရောကိုယ်ကံကြောင့်ရောရာသီဥတုကြောင့်ရောတွေ့တွေ့တော့ကြီးလာရမှာပေါ့အဲ့လိုနဲ့ကြီးကြီးပြီးတော့လာလိုက်တဲ့ဥစ္စာခုနှစ်ရက်ဆက်တစ်ခါခုနှစ်ရက်ပြန်ခါတော့ခုနှစ်ရက်ဆက်တခါရောက်တဲ့အခါကျတော့သကုတ္တကာတိညိသပါတုဘဝန္တိဆိုပြီးတော့နောက်ထပ်တိုးပြီးတော့လာတယ်မြေစီနာနှာခေါင်းရှာဒီကူတိုးလာတယ်ဘာတွေတိုးလာတော့မြေစီနာနှာခေါင်းရှာဒီစီကူတိုးလာတယ်အရင်ရနေတာကခန္ဓာကိုယ်လေးရနေတာပေါ့စိတ်ကလေးတွေကရနေပြီလေအရင်ရနေတာကညိုနောက်တူလာတာကဒီမျိုးဆိုတော့အလုံးဘယ်လောက်တော့6မျိုးအဲ6မျိုးတွေပါတယ်တို့မျက်စိနားနှာခေါင်းရှာကိုဆိုတော့6မျိုးဖြစ်မလားဟုတ်လားအဲ့ဒါလို6မျိုးဖြစ်လာတာသလာယတနာပါတယ်တို့အဲဒီဝန်နဲ့မှာတော့သလာယတနာနှာခေါင်းအယတနာကတရားဌာနလာဒီကနောက်မှထည့်ထားတာသလာယတနာတတိယဌာန6မျိုးပေါ့တတိယဌာန6မျိုးပါလေတို့မျက်စိအဲ့ဒီလို6မျိုးဖြစ်လာတာအမိဝမ်းထဲမှာ9ရက်ဆက်တခါဆိုတော့89ရက်နှစ်လကျော်ကျော်ပေါ့အဲ့လိုနဲ့တွေ့နဲ့အမိဝမ်းထဲမှာအောင်းပြီးတော့လာတော့9ရက်40နဲ့နှစ်ခါ9ရက်ပဲနှစ်ခါ၄၂ခါဆိုရပေါင်း294ရက်294ရက်လဖွဲ့ကြည့်တော့6လကျော်ကျော်ထဲလာတွင်းနဲ့ရောက်လာပြီအဲ့ဒီခါမှာဒီသာလောမှာနှစ်ခါပြီသာဆိုပြီးတော့ဟိုဆာမင်ကလေးတွေမွေးညင်းလေးတွေခြေတဲ့လက်တဲ့ကလေးတွေဒီလိုမှမှကျော်ကျော်လေးတွေမလာပြီးတော့ထဲလာလဲပြည့်ပြည့်လဲဖြစ်လာတော့အမိဝမ်းပြင်တဲ့ရောက်လာတယ်မွေးဒီတော့တမဖြစ်လာတာပေါ့လေလူတစ်လုံးစုတစ်လုံးနဲ့ပြည့်ပြည့်စုံစုံဖြစ်လာတာမဟုတ်လား
ပြည့်ပြည့်စုံစုံနဲ့လူတစ်လုံးသူတစ်လုံးနဲ့မိဝမ်းနဲ့ရောက်မိဝမ်းပြင်မဲ့ရောက်ပြီးတော့လာလိုက်တော့ပါးရီပါလာတော့မျက်စိနာနှာခေါင်းရှာဟိုစိတ်ပဲနှမျိုးပါ6မျိုးပါလာတယ်6မျိုးပါလာတာမဟုတ်လားဟုတ်တယ်6မျိုးပါလာတယ်မျက်စိနာနှာခေါင်းရှာဟိုစိတ်ဟာမျက်စိပါလာလို့ဖွင့်လိုက်တော့ပြင်းမဲ့မှာပြင်းစရာတွေအများကြီးပဲလောကကြီးကလည်းအပြည့်ကြီးပဲအိုးမြင်စရာတွေတစ်ပင်နေတော့တောင်းနေနေဒီလာဒီဟာစိတ်လို့ကြားလို့ဖြူးလို့ဝါလို့အကုန်လုံးမျက်စိနဲ့မြင်စရာတွေအများကြီးရှိတာပေါ့အဲ့ဒီမျက်စိနဲ့မြင်စရာတွေအားလုံးကိုအဆင့်လို့ခေါ်တာပေါ့ဘယ်သူနဲ့တွေ့ပြတ်တော့မျက်စိနဲ့နားရောပါမလားဟာအတန်လေးယထာတန်ကာတန်ရေဒီယိုတန်ကက်စက်တန်အတန်ပေါင်းစုံမရှိဘူးလားအဲ့ဒါကအတန်လို့ပဲဆိုတော့ဘယ်သူနဲ့တွေ့ပြတ်တော့ပြီးတော့နှာခေါင်းကလည်းပါမလားဘူးလားအနတ်လေးပွေးတယ်နန်းတယ်ပုတ်တယ်စက်တယ်ဆိုတဲ့အနတ်လေးရှိတာပေါ့ဘယ်သူနဲ့တွေ့ပြတ်တော့နှာခေါင်းနဲ့တွေ့ပြတ်ရှာတော့ပါမလားဘူးလားဟိုးချူချင်းစက်ဖန်ခါအငန်းမှတ်ရန်ရတာ6ဆိုပြီးတော့ရတာ6မျိုးရှိတာပေါ့ဒါဘယ်သူနဲ့တွေ့ပြတ်တော့ရှာရှာနဲ့တွေ့ပြတ်ပြီးတော့ခန္ဓာကိုယ်ကြီးကလည်းပါလာတယ်ခန္ဓာကိုယ်ကြီးကပါလာတော့တွေ့ထိစရာတွေလည်းရှိတာပေါ့ဘယ်သူနဲ့တွေ့ပြတ်တော့ခန္ဓာကိုယ်နဲ့တွေ့ပြတ်ဟုတ်တယ်အဲ့ဒါကတွေ့ထိစရာပေါ့ပြီးတော့မနှောဆိုတဲ့စိတ်နဲ့ပါမလားဘူးတွေ့တော့စရာတွေပြင်းပြတ်ရှိတာပေါ့ตาရည်သမီးရည်စီးပွားရည်ရက်ရည်ရွာရည်နိုင်ငံအရေးဆိုတဲ့အရေးတွေကတွေ့စရာတွေမဟုတ်လားအဲအဲ့ဒါမနှောနဲ့တွေ့မှာပေါ့ဒီတော့အဆုံးအဆုံးရှိနေတယ်နော်ကိုယ်မှာပါလာတာကမျက်စိနာနှာခေါင်းရှာကိုယ်စိတ်6မျိုးပါလာတာသူနဲ့တွေ့ပကအဆင်းအတန်းအနာရတာတွေ့ရှိစရာကြံတွေ့စရာမေအဲ့ဒါတွေကပြည့်တတ်ပါရှိတာဟုတ်တယ်မဟုတ်လားကိုယ်မှာပါလာတဲ့မျက်စိနာနှာခေါင်းရှာကိုယ်စိတ်အဲ့ဒါတွေကသလာယတနာအာယတနာ6ပါအာယတနာ6ပါးခန္ဓာကိုယ်နဲ့ဆက်ဆက်ပြီးတော့နေတာဆိုတော့အတွင်းပိုင်းကြတာပေါ့ဒါကြောင့်အတွင်းအာယတနာ6ပါးဒါကြောင့်အတွင်းအာယတနာအမိဝတ်ပြင်မဲ့ရောက်တော့မှတွေ့ရတဲ့အရှင်းအတန်းအနာအရာတာတွေ့ကြည့်စရာကြံတွေ့စရာအဲ့ဒါဒီလေအာယတနာပဲတရားဌာနပဲဟုတ်ပြီလားသူတို့ဒီကြတော့ခန္ဓာကိုယ်ပြင်ပက်ဖို့လို့အပြင်အာယတနာ6ပါးပါတယ်သူပြင်ဟောဒီတော့အတွင်းအာယတနာက6ပါးအပြင်အာယတနာက6ပါး6ပါး6ပါး7ပါးဒီတော့အာယတနာလို့သာမန်ပြောမယ်ဆိုရင်အာယတနာဟောပဲတပါတော့7ပါးရှိတာဘောဟုတ်ပြီလား7ပါးရှိတယ်အဲ့ဒါလိုအတွင်းအာယတနာ6ပါးအပြင်အာယတနာ6ပါးပေါင်းအာယတနာ7ပါးမဟုတ်လားအဲ့ဒီ7ပါးတည်းကအတွင်းအာရဏ6ပါးကိုအခန္ဓာ2လို့ထားလိုက်။အပြင်အာရဏ6ပါးတွေကိုအတိုက်တက်လို့ထားလိုက်။အခန္ဓာအတိုက်တက်အခန္ဓာကဘယ်နှပါး။အတိုက်တက်ကဘယ်နှပါး။အခန္ဓာ2ကိုအတိုက်တက်တွေကတိုက်တဲ့အခါကျတော့သူတို့ဆင်ရတိုက်တဲ့အခါကျတော့အပွင့်တက်တွေပေါ်လာတယ်။မေမျက်စိနဲ့အခြင်းနဲ့ကပြုတ်မဟုတ်လား။မျက်စိအကြည့်ရောက်ကအခန္ဓာအခြင်းဆိုတာကအတိုက်တက်နာနဲ့အတံမလဲပဲနာအကြည့်ယုတ်ကအခန္ဓာအတံကအတိုက်တာအဲနှာခေါင်းမလဲနှာခေါင်းအကြည့်ယုတ်ကအတံအခန္ဓာအနတ်ကရှာလဲပဲရှာအကြည့်ယုတ်ကအခန္ဓာအရသာကအတိုက်တာခန္ဓာကိုယ်မလဲအကြည့်ယုတ်ကအခန္ဓာအဲတွေ့ကြည့်စရာတွေကအတိုက်တာမနှောမလဲပဲမနှောကအခန္ဓာရတွေ့စရာတွေကအဲဒီလိုအခန္ဓာနဲ့အတိုက်တာဆရာဆုံရတော့အပွင့်တက်ပြီးပေါ်တယ်မျက်စိအကြည့်နဲ့အချင်းနဲ့ဆုံရင်ဗာစိတ်ပေါ်မယ်ဒါပုတ်တာပေါ်နှာခေါင်းနဲ့အဲ့လားနားနဲ့အနံနဲ့ဆုံရင်ဗာစိတ်ပေါ်မယ်နှာခေါင်းနဲ့အနံနဲ့ဆုံရင်ဗာစိတ်ပေါ်မယ်ရှာနဲ့ရတာနဲ့ဆုံရင်ဗာစိတ်ပေါ်ခန္ဓာကိုယ်နဲ့တွေ့ကြည့်ရတဲ့ဆုံရင်ဗာစိတ်ပေါ်မယ်ဉာဏ်နာကောင်းစိတ်နော်ဉာဏ်နာကောင်းစိတ်တွေ့ကြည့်စိတ်အတူတူပေါ့နော်ပြီးတော့မနှောနဲ့ကြံတွေ့ကြရတဲ့ဆုံလို့ရှိရင်တွေ့တော့ကြံစိတ်ပေါ်တယ်အောင်မယ်ကြည့်တော့ဒါတွေကအပွင့်တက်တွေပေါ့မြင်မျက်စိနဲ့အချင်းနဲ့ဆုံးတော့မြင်စေကြားစေနားစေစားစေရာနာကောင်းစေတွေ့တော့ကြံစေသူတို့တွေကအပွင့်တက်တွေလို့ခေါ်တာပေါ့
ြီးတော့အခန္ဓာက6ပါးအတိတ်ဓာတ်က6ပါးအပွင့်ဓာတ်က6ပါး63ပါးအဲဒါလို့78ပါးကြတော့ဓာတ်78ပါးဟုတ်တယ်နော်အဲဒီနေ့မနေ့ဘူးပဲအာရဏအတွဲအာရဏ6ပါးလည်းသိရပြီအပြင်အာရဏ6ပါးလည်းသိရပြီသူတို့တွေဆုံရတော့အပွင့်ဓာတ်ပြီးပေါ်လာတာပြီလေသိရတယ်ဓာတ်78ပါးလည်းသိရပြီပေါ့ဟုတ်တယ်ဟုတ်လားခန္ဓာက6ပါးအတ္တက6ပါးအပွင့်တက6ပါး63ဒီဆက်ရှိအဲ့ဒီဆက်ရှိကိုပါခေါ်တယ်ဓာတ်ဆက်ရှိပါသူတို့ဆရာဆရာဆုံရတဲ့အခါအပွင့်တပေါ်ပေါ်လာဟုတ်တယ်မဟုတ်လားမျက်စိနဲ့အချင်းနဲ့ဆိုရင်မျက်စိအကြည့်ကအခန္ဓာအချင်းကအတ္တရာအဲသူတို့ဆုံရတော့ပါတယ်တော့မျက်စိဆိုတဲ့အပွင့်တကလေးပေါ်လာမြင်နေတာဟာဒီမြင်စိတ်ကမြင်လားမျက်လုံးကမြင်လားမဟုတ်ဘူးမျက်လုံးကရုပ်ပဲရုပ်ဆိုတာဘာသိတယ်လိမ့်လဲအဲသူကအကြည့်ရုပ်ကလေးပဲရှိတာပဲအဆင်းကတော့မြင်လားဟုတ်ဘူးမျက်စိအကြည့်နဲ့အဆင်းနဲ့ဆုံတော့မြင်စိတ်ကလေးပေါ်လာတာအဲ့ဒီပေါ်လာတဲ့မြင်စိတ်ကလေးကမြင်လားဟုတ်ပြီလားအေးအဲ့ဒါလို့သုံးခုသုံးခုဆုံးဆုံးပြီးတော့သွားတဲ့ဥစ္စာကလေးကိုဖတ်တာတဲ့ဗျာမြင့်စီအကြီးရဲ့အချင်းရဲ့ဆုံးလို့ရှိရင်ပါစိတ်ပေါ့မြင့်စိတ်ပေါ်သုံးခုဆုံးတာဖတ်တာဒိဏ္ဏသင်္ကတိဖတ်တော့ဒိဏ္ဏသုံးခုတို့ဤသင်္ကတိပေါ့ပြီးဆုံးပြီးကြုံပြီးတွေ့ပြီးတာဖတ်တော့ဖတ်တာခေါ်ပါတယ်ပြောရတာဟိုဓာတ်ကြီးဆုံးသွားတာပေါ့ဟိုသူတငယ်ချင်းတွေ၃ယောက်ဆုံးလိုက်ပြီတလို့ပေါ့ဆုံးမိသွားတာဘူးပဲဖတ်ခေါ်တယ်ဖတ်တာဟုတ်ကြအဲ့လိုပဲနားနဲ့အနားနဲ့ဆုံးကြစိတ်ပေါ်သုံးမှုဆုံးတာဖတ်တာနှာခေါင်းနဲ့အနားနဲ့ဆုံးနားစိတ်ပေါ်သုံးမှုဆုံးတာဖတ်တာကြာနဲ့အရာနာနဲ့ဆုံးစစိတ်ပေါ်သုံးမှုဆုံးတာဖတ်တာခန္ဓာကိုယ်နဲ့တွေ့ထိကြနဲ့ဆုံးတွေ့ထိစိတ်ပေါ်သုံးမှုဆုံးတာမနှောနဲ့ကြံပြည့်ကြနဲ့ဆုံးတွေ့တော့ကြံစီစိတ်ပေါ်သုံးမှုဆုံးတာဖတ်တာပစ္စယဝေဒနာပြောလာတာပေါ့အဲဒီတော့မျက်စိနဲ့အစင်းနဲ့ဆုံးသုံးမှုဆုံးတာမြတ်ရာမျက်စိနဲ့အခြင်းနဲ့ဆုံးတော့ဗာစိတ်ပေါ့သုံးခုဆုံးတာဖာတာဖာတာပစ္စယဝေဒနာနာနဲ့နာနဲ့ဆုံးကြစိတ်ပေါ်သုံးခုဆုံးတာဖာတာဖာတာပစ္စယခန္ဓာကိုယ်ပေါ်တာပေါ့အဲကောင်းတဲ့ဥစ္စာခံစားခြင်းတွေ့ခြင်းတွေ့မဲ့သဘောကြတာလေးတွေကိုမျက်စိနဲ့မြင်နဲ့နားနဲ့ကြားတဲ့ဆိုရင်ကောင်းတဲ့ဝေဒနာပေါ်တာပေါ့မကြိုက်တဲ့ဥစ္စာတွေမျက်စိနဲ့မြင်မယ်မကြိုက်တဲ့အစံတွေကြားမယ်ဆိုလို့ရှိရင်ပေါ်တဲ့ဝေဒနာကမကောင်းတဲ့ဝေဒနာပေါ်တာပေါ့နားနဲ့အစံနဲ့နားနဲ့ဘာနဲ့တို့အစံနဲ့ဆုံးကြားစိတ်ပေါ်တာပေါ့သုံးခုဆုံးတော့ဖတ်တာဖတ်တာပစ္စယဝေဒနာနှာခေါင်းနဲ့အနားနဲ့ဆုံးနံစိတ်ပေါ်သုံးခုဆုံးတာဖတ်တာဖတ်တာပစ္စယရှာနဲ့အရာသာနဲ့ဆုံးစားစိတ်ပေါ်သုံးခုဆုံးတာဖတ်တာဖတ်တာပစ္စယသာပါပေါ့နော်။ဒီအဒီချက်ရောက်ရောက်သွားတာခန္ဓာကိုယ်နဲ့တွေ့ထိကြတဲ့ဆုံးတော့လည်းပဲတွေ့ထိစိတ်ပေါ်သုံးခုဆုံးတာဖတ်တာဖတ်တာပစ္စယဝေဒနာ။ဒီလားပါနော်။မလို့နဲ့ကြံတွေ့ကြတဲ့ဆုံးတွေ့တော့ကြံစီစိတ်ပေါ်သုံးခုဆုံးတာဖတ်တာဖတ်တာပစ္စယ။အဲ့ဒီဝေဒနာပေါ်လာပြီဆိုလို့ရှိရင်ရှေ့မတို့အောင်အရေးကြီးတယ်။လာလိမ့်မယ်ဒီနေရာတွေဟာအလုပ်လုပ်ရမှာတင်ဖို့လို့ပြပြသသာပြောနေတာပါ။လာလိမ့်မယ်ခေါ်တီလိုအပွင့်တက်ကလေးတွေအပွင့်တက်ကလေးတွေပေါ်ပေါ်ပြီးတော့လာတာမျက်စိနဲ့အချင်းနဲ့ဆုံတော့ဗာစိတ်ပေါ့မြင်လားဘယ်သူကမြင်လားတော့မြင်စိတ်ကမျက်လုံးကမြင်လားဟုတ်ကလားအချင်းကမြင်လားဟုတ်ကလားဒီမြင်စိတ်ကတော့မျက်လုံးထဲမှာအမြဲတမ်းကိန်းအောင်နေတာလားမဟုတ်ဘူးဟဲ့ဒီအကြောင်းတစ်ခုဆုံးမှပေါ်လာတာကျန်တာအဖြစ်ပြောမယ်ဆိုရင်မြင်တယ်ဆိုတဲ့နေရာမှာမျက်စိအကြည့်ရုပ်လဲကောင်းရမယ်အချင်းလဲရှိရမယ်ကျန်တော့ကျန်သေးတာပေါ့ဗျာအလင်းရောင်ရှိရမယ်တို့နှလုံးသွင်းရှိရမယ်တို့လေလည်းရှိသေးတာပေါ့အားလုံးပြုတ်ပုံပါဆိုလို့အကျံစားအဖြစ်ပြောကြသို့ဆိုတော့မျက်လုံးအကြည့်ရုပ်ကလည်းကောင်းလာအချင်းကလည်းရှိရအချင်းရှိပါရဲ့မျက်လုံးအကြည့်ရုပ်ကမကောင်းဘူးဆိုရင်မြင်စိတ်ပေါ်ပါမှာဟိုမျက်လုံးအကြည့်ရုပ်ကောင်းပါတဲ့အချင်းကိုမရှိဘူးဆိုရင်ကောမြင်စိတ်ပေါ်ပါမှာအဲ့ဒီမျက်စိအကြည့်လည်းကောင်းရမယ်အချင်းလည်းရှိရမယ်ဒီအကြောင်းတစ်ခုဆုံးတော့မှပေါ်လာတော့ကလေးအစားတော့ငါလည်းဒီကျက်မျက်စိလေးကိတ်အောင်နေတာလားဟုတ်ဘူးသူတို့ကခုဆုံးမှပေါ်လာတာအစားတော့ငါရှိရလားရှိလို့ရအဟုတ်တဝါရေဝုတ်ပစ္စံတိအဟုတ်တဝါရေဝါအစားတော့ငါမရှိလဲမရှိလဲနဲ့ဝုတ်ပစ္စံတိသူတို့အကြောင်းတစ်ခုဆုံးတဲ့အခါပေါ်ပေါက်ပြီးတော့လာကြအလေးကုန်ပြီဒီလိုလာတာ
နဲ့နာဂုတော်စီဒီအကဒါအဝိကပြေးလာတဲ့ပြတိမျက်လုံးနဲ့ဝင်လိုက်တာအဲဒီတော့လည်းမဟုတ်ပါဘူးတဲ့နာဂုတော်စီဒီအကဒါအဝိကပြေးလာပြီးဝင်လိုက်တာလေမဟုတ်ဘူးအဲ့လိုလေးဖတ်ခနဲ့မျက်စိကလေးပေါ်ပြီးတော့လျှောက်ပါလေအဲ့လျှောက်သွားတဲ့မျက်စိကလေးတွေဘယ်မှာသိထားတာလဲဒီလိုပြောလို့လည်းမရပါဘူးနာဂုကတိပြန်စီတာသိထားတယ်လို့လည်းဒီလိုလည်းမရှိပါဘူးမရှိဘူးအကြောင်းတစ်ခုဆိုရင်ဖတ်ကနေအကျိုးလေးတစ်ခုပေါ်လာတယ်။ပေါ်ပြီးတော့ကြောက်တာ။နောက်တစ်ခါပြန်ပြီးတော့အကြောင်းတစ်ခုဆိုရင်လည်းအကျိုးလေးပေါ်လာတယ်။ပြီးတော့ကြောက်တာ။စတော့မှရှိလား။အကြောင်းတစ်ခုဆိုမှပေါ်လာ။ပေါ်ပြီးပြန်တော့လေ။အဲ့ဒီလိုလေးတွေပါတဲ့ဗျာ။အကျိန်းပေါင်းများစွာမြင်နေတဲ့နေရာမှာအကျိန်းပေါင်းများစွာမျက်စိကလေးတွေဖြစ်ပြီးတော့မှအော်ဘသူပဲဘဝပဲလို့ပြောလာတယ်။ဘသူတွေပါသေးတော့ကြောက်ခဲလား။ဒီလိုဖြစ်တာ။အဲ့ဒီမြင်စိတ်အကျင့်နဲ့မျက်စိအကြည့်နဲ့အကျိန်ပေါင်းများစွာတိုက်ပြီးတော့မျက်စိပေါင်းများစွာဖြစ်ပြပြီးတော့မှသူပဲပဲဝါပဲကွဲရတယ်။ဟေးဒါလေးတွေကတော့ဖြစ်ပေါ်ပြီးတော့ဖြတ်တည်နေတာဟုတ်ကဲ့လား။ဖြစ်ပြီးတော့ဟုတ်တယ်မျက်စိကလေးဖြစ်ပြီးတော့ပြည့်တယ်ဆိုရင်သူတို့လည်းတွဲပဲဖြစ်တဲ့အခန္ဓာကလေးတွေလည်းနောက်ကအနည်းနဲ့အများနဲ့လိုက်ပြီးတော့ပြတ်တာပဲ။ပြတ်ပြီမလို့အစ်စ်ထအသာထိုးတယ်။ဟုတ်ပြီလား။အဲ့ဒါကိုကြွားတာတဲ့ဗျာ။ကဲဒီလိုဆိုတော့ဘုဖုန်းကြီးတို့ကတီချင်းပြီးတော့လာခဲ့တဲ့ဥစ္စာပဋိစ္စသမုပ္ပါဒ်ဆေဝံကြီးကိုဟိုအဝိဇ္ဇာသင်္ခါရကတိုင်နေပြီးတော့လာလိုက်တာဝိညာဏယုတ်သလယရဏဖတ်တာဝေဒနာအချမ်းပြီးသွားပြီပေါ့ဟုတ်ပါချက်ချမ်းပြီးသေးတယ်တိရွေ့ရွေ့နဲ့ဘုန်းကြီးတို့ဖြစ်လာတာဟုတ်လားအဲ့ဒါလိုဖြစ်လာတဲ့အခါအသက်တော်ကလေးများတော့ပါလားမပါဘူးစကြဲကတိုင်ဝိညာဏနဲ့ငါယုတ်ဆိုတော့ညာနဲ့ယုတ်ညာနဲ့ယုတ်ဒီပဲစလာတာအကောင်များပါလားပါဘူးသိတယ်ဗါတဲ့ဆိုတဲ့ဥစ္စာလေးကြီးကဟောဒီလိုအကြောင်းလေးတွေအကြောင်းလေးတွေ送တဲ့ခါကျမှအသိသဘောလေးတွေလာလာပြီးတော့ဖြစ်တာမဟုတ်လားပြီးတော့လည်းကြောက်ပါလားအဲ့ကောင်ကလေးကသိနေတာလားမဟုတ်ဘူးအကြောင်း送တိုင်းသိကလေးတွေပေါ်လာခြင်းပဲဒါလေးတွေအဝေးကလာလာပြီးတော့ဝင်လိုက်တာလားမဟုတ်ဘူးအစတည်းအောင့်နေတာလားအောင့်နေတာလည်းမဟုတ်ဘူးအဲအကြောင်းတစ်ခု送မှပေါ်လာပြီးကျတော့လေတော့ပါတယ်တော့ပါတယ်ဥစ္စာလေးတွေပဲသိထားတယ်လို့ပြီးဟောဒီလိုလည်းပြောလို့မရပါဘူးဟုတ်ပြီလားအဲ့အတ္တိသဘောတရားလေးတွေကိုအခုလိုပြောပြတော့မှာဟောကိုတို့ကဆွဲပြီးတော့ထားတဲ့သတ္တရာဒိဋ္ဌိတွေလည်းကွာတယ်ဟုတ်စီတာဒိဋ္ဌိတွေလည်းကွာတယ်ဒါတွေကွာပြီးတော့ရှေ့ဘက်မှာအလုစခန်းတွေလာတော့မှာကဲဒီကနေ့တော့အချိန်ကြည့်ပြီးဖြစ်ပြီးတော့ကြအောင်စုံ